别别，叔公我上来了，关这个门。今天晚上你稍微摸着，你找来。我包在哪？留在俺身边找来。好办法，公公就借一支来。阿龙明哪来呀？老罗多少公里半夜？一百多步。你那边哪里的？小家伙跑哪去了？今天哎，你那公里啊？后面的不会公里之间有几哪地方对吧？对，差了点呀。今天你两位嘛？谁农民农民来公里的啊？对，这这边公里啊，外面的公里偏比较。你里面个流氓的公里，不叫我们公里偏白的啦。我说嘛，我从谁农民农民那来公里啊？咯，这这边公里啊，外面的公里偏比，谁农民咯，得毛刀把草偏白的。那这公里苦啊咯，流氓的公里，不叫我们公里偏比。谁弄了咯？对吗？当那套对呀，是吧？对，那三点看到多少人？别的。现在你不会找兄弟？我给你，我给他兄弟。什么？你不是有到北门上班？你和我当兄弟关系，是吧？对方好，他对俺。对方当然好。那比如让你准备来着，怎么来的嘛？我。比如讲嘛，对了，他必须出现，你先就进来着。好，有没有？有。非常的。好。boss， 对家了，对家了 ，boss。这个人吧，今天嘛，李兰姐的是一种啥子吧？哎呀，我们李兰有没背景？没搞的。这边叫嘛来呀？龙安路美水青年，你有这啥么事的？人人都在，这边当当家的呀。就搞当家，这啥么事就嘛来了？哈哈哈哈哈哈！两个人，就刚说的主意的对的。啥呀？啊？这边哪来搞我？就也是我有拿比了白开门就有手。你别到这去弄嘛嘞！那我怎么样这样表嘞？留守了阿大是的，阿大不是忠厚嘛？哎，他们家哎，阿大叫店里都快叫我妈了，他们家回来我妈吧？哎，你们外面谁留的？你得笑，他们家一来嘛，我那边少，他们家对面那老农村口偏的是不是？对着柳树，几一年打不了，那是不难搞嘛？过来看，谁？嘿！好。我一年能弄完。没有你记得了，对不？没有记得了，我爷爷那时候都没在这记得了。嗯，阿弟才记得嘞。
။ဘာကိစ္စရှိလဲဆိုတော့ငါမွေနေရနေပြီ။အဲ့ဒီတော့ shopping ထွက်ရင်လည်းနင့်ရောင်းကနဲ့နီးလို့ညို့ညင်းသေးဖို့လားခေါ်တာ။နင့်မွေရဘယ်တော့တယ်။ဟမ်။ဒါမှကြောင့်လေလေ။အဲ့ဒီကရင်လူတော်လဲလာ။ဘာလို့တငယ်ချင်းနဲ့အားလုံးဆိုပြီးတော့တစ်ခုပဲခါကြတယ်လေ။ဘာလို့တငယ်ချင်းတော့မဆုံးတော့ကြာပြီနော်။ဟုတ်တယ်။ဒါနဲ့နင့်တို့ဘာသာပြီးပြီလဲ။ဘာသာရတယ်မလဲဟာ။ဒီမိမလေး။ဝင်းနေတော့ဆိုတမနဲ့တော့ shopping ထွက်နေ။အော်မိုင်းရအောင်စာနေပြီ။ကဲအဲ့ဒါဆိုလို့ရှိရင်နင်တို့ငါမိုးလိုက်ဖို့ကြွေးမယ်။ကောင်းတယ်ဟုတ်တယ်မင်းလည်းလုပ်လိုက်။ဘာမှမိုင်းစာနေတာ။ဟေးရှင်ဟောအေးလေးတော့ပြီးတော့ပြီးတော့ပါပါမယ်။ကဲရ။ဘာကျန်လာတော့ငါယောက်ျားရဲ့ပင်စင်လာတာတွတ်ထုတ်တာပါအေး။โอ้อม่ามันจะทุกข์ป่ะเนาะแล้วนี่ดิค่ะพี่ยอมเหมือนกันแหละอืมก้าวไหนเลยတော့မဟုတ်ပါဘူးမယ်ခတ်ပါပါပါပဲဒီနေကလည်းအေးညီသားလေးရလေအင်ဂျင်နီယာဖွဲ့ရပြီလေရှစ်ဆောင်ကြီးရဲ့တာလီလာဆန်နဲ့ပေးစည်းထိုင်စားလို့ရပြီပေါ့မပြောရလဲမှန်ပါတယ်မယ်ကျမသားလေးအခုလို့အင်ဂျင်နီယာဖွဲ့ရလာလေကျမတယောက်တည်းအစွမ်းစားတော့မဟုတ်ဘူးမယ်ဒီမိသက်ဌာနကြီးကကုညီထောက်ပံ့ပေးလို့ကျမသားလေးကအခုလိုဖြစ်လာတာအဲ့ဒါကြောင့်ကျမသားလေးကိုအများနဲ့ပြောနေရတယ်ဒီမိသက်ဌာနရဲ့ကျေးဇူးမမေ့ရဘူးလို့ဒီမှာအေးသူများကျေးဇူးကိုတည်တဲ့တဲ့လူပါလေဘယ်တော့မှဒုက္ခမရောက်ပါဘူးဝေးဟုတ်ပါတယ်ပါရဲ့ဟုတ်ပါအငယ်တို့ကျွန်တော်တို့ကတော့အကြံပြုရတယ်။အ
တကယ်လို့အစာဦးသူ့ကိုဝယ်မယ်ဆိုရင်မြန်မာနိုင်ငံမိသားသက်ပေါ်ရဲ့ဘုံရချက်တိုင်းဒီမိလုံလုံရေးစနစ်ကိုထည့်ပြီးအောင်တည်ဆောက်တာကိုဆိုရင်ပြောလို့ရှိရင်ရတယ်ဒီထိုင်တော့ပါမယ်ချပြပါမှာပေါ့အဲ့ဒါတော့တကယ်လို့ကျွန်တော်ရင်းနှီးချင်တယ်ဘာဖြစ်ဖြစ်ကြာဘေးအတဲ့လုံလုံစစ်တာရဲ့ကိစ္စဖြစ်တဲ့အတွက်ကျွန်တော်တိုက်တော့အားလားအရေးကြီးလို့ဆိုတော့ဒီသားတွေနဲ့တိုင်ပြီးတော့ကျွန်တော်တော့ထောက်ချင်တယ်အားတိုင်းမှာပဲဖြစ်ကျွန်တော်ပြည်သူ့အတွက်ပါကျေးဇူးတင်တာရှိတယ်ပြီးလို့ရအောင်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါတယ်ဟုတ်ကဲ့ကျောင်းတော်ကိုရဲ့ဆော်ရီကိုရှင်းအောင်ဆော်ရီဆော်ရီရရှိကျောင်းကိုရရဆော်ရီဆော်ရီစမ်းတယ်ခင်ဗျစက်တယ်ဖြတ်ပါမယ်ပြန်ပါအားရဘယ်လိုမျိုးတို့အားရလို့ရတယ်ပြန်ပါရှင်းအဲ့လိုကြည့်ကြည့်ပါဗျာကျွန်တော်တို့ကောင်တွေဆောက်တဲ့ကွန်ဒိုတွေလုံးချင်းတွေကနေပါတော့ဘယ်လိုပါပြီလဲကစတမာတွေတော့မထားရှိသေးဘူးကျွန်တော်တို့လည်းစဉ်းစားကြည့်ကြပါဦးကျွန်တော်ဆောက်တဲ့ဆော့ဒီဇိုင်းတွေအားလုံးအဆင်ပြေပြီးတော့ decoration တွေ design တွေနောက်ဒီ landscape တွေတော့အားလုံးအဆင်ပြေကျွန်တော်တို့ရဲ့နည်းနည်းတကျအဆင့်တန်းပြီးတဲ့ကျွမ်းကျင်တဲ့ engineer တွေမျိုးကြိုက်တယ်ကျွန်တော်ဆောက်တာဒါကြောင့်ကျွန်တော်ဒီဇိုင်းတွေအားလုံးပြီးမိသားပါပြီးစမ်းတဲ့ကဲ okay. ောဟိတဘောမလေးစီကစားကြည့်ပါဒီစားပြင်ဆင်ထားရတာနဲ့ကွာဒီတင်တာကိစ္စကိုဖြုံးရတယ်ဇာတ်သမီးရိုင်းလိုက်တာဟုတ်အခုဥပမင်းတို့စောက်တဲ့အဆောက်အဦတွေဟာဒီဘေးကြိုတဲ့ကာဝေးစနစ်တွေကြောင့်ကျွန်တော်တို့ကိုယ်ကြီးကအများကြီးတာနေတယ်လို့ကြားတယ်ဟာဘာမင်းတို့စောက်တဲ့အဆောက်အဦဘီဘေးအနေတို့ကကာဝေးကြီးအဲ့ဒါငါတို့လည်းတာထားလားဟုတ်တယ်ဘော့အခုဥပမင်းစောက်ထားတဲ့အဆောက်အဦတိုင်းမှာမိဘအန်ရဲ့လုံလုံကာကွယ်ရေးစနစ်တွေအဓိကထားပြီးစောက်ထားတဲ့အတွက်မိသက်ဌာနရဲ့ထောက်ခံချက် certificate ကိုပါရှားထားတယ်လို့ကြားရတယ်ပေါ့ထိုစမ်းပါကွာဒီမှာဟဲ့အောင်အစာအုပ်စောက်တဲ့နေရာမှာအဲ့ဒီမိဘအန်ရဲ့လုံလုံကာကွယ်ရေးအရေးကြီးလားစမ်းသစ်လပ်ပါပေါ့အရေးကြီးလားဘသူ့မိဘတွေလဲကလေးပေါ့မရောက်ပြီဒီဖမ်းရဆိုတဲ့ကောင်သူ့ရဲ့ရှင်နဲ့ငါ့ကိုမရှင်နိုင်လို့မိသက်နဲ့ပေါ့ပြီးအကောက်ရှိသွားတာဒါပဲဖြစ်ရမယ်ဟာဆရာဘာဖြစ်တာလဲဘာဖြစ်တာဆရာကျွန်မဘာလာလောက်တာလဲဟမ်ဟိုဆေးဆရာကနေဟိုဝုံတိုင်းဆူလန်နဲ့အတန်ကြာကျွန်တော်စိုးရုံမလားတော်သားမှာကွာဒီမှာငါကိုယ်ကုန်ပြောမယ်နောက်ကငါခံတဲ့ဘာတန်းကြာကြာဘာကြီးဖြစ်နေဖြစ်နေငါမခေါ်ဘဲနဲ့ငါခံလို့မလားမကြားလားဟောကျန်တော့တော့ကျန်တော့တော့လေမင်းမတော့တော့နာမတော်ဝင်ရည်လေဘာဖြစ်လာ။ကြာမျက်နာဒီမှာ။အော်အေးမင်းကြည့်နေတဲ့မှန်ကိုကြည့်မပြောနဲ့။အော်အေးမှားလို့ပါကွာ။မဖြစ်လာဘူး။မပြောချင်တော့ပါဘူးကွာ။အေးလေမင်းမပြောချင်ဆိုလေမပြောနဲ့ပေါ့ဟုတ်လား။ဟုတ်လေဦးလေဦးအေးမပြောချင်ဘူးဆိုတာပြောချင်လို့စကားကိုပလင်းခံတာကွာမင်းရလေ။အော်အဲ့လိုလား။ကဲပြောဘာဖြစ်လာလဲပြော။ဘာဆောသောခံရတယ်ကွာ။ဆောခံတယ်။ဟုတ်ตรงนี้มันเนี่ยเอาลงตัวเราต้องชิมออกพอมาแล้วเหรอกัวบาดิเปียวนี่ถ้าแล้วบาไม่อ่ะเลยบาดิด้วยบาดิชอบจิตเลยอ่ะเลยไม่แม้ซ้อกันเลยสู้เนี่ยบ
ma aso ga khan ne so nga ye sin san aw aso ga khan ne lo pyo da oh na ko de me sin san the pyo ba la khu nga twa shin me kwa me yo so ga da bru le pyo twa twa le bru ba twa shin le me me ne ba lo pyo lo le kwa ta pya ma la kwa su khan ne ma wong dai che ne lo su nyan ne lo ga so ye mi win twa da a yo ha a khan ne ma nga o khwe me sa wet me sa pyo lo lai de kwa a da kan sa ga da me ya le me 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 yo le me pyan di o ခွေးမစားတဲ့နဲ့ရုပ်နော်ဝက်ကစားတဲ့နဲ့ရုပ်လေဘာတင်းနေတာနော်ဘာတင်းနေတာအေးပါတကယ်ကြီးဟာဟုတ်မင်းကတကယ်ကြီးရင်းနေကွာမင်းစိတ်ဆိုးနေတော့ငါမင်းစိတ်ဆိုးပြည့်အောင်ဟာညို့နောက်နေတာနော်ဘာတကယ်ကြီးလောကကြီးမှာစားတတ်ဖို့ထက်အထာနောက်ဖို့ရည်ကြီးဖေးရမင်းမင်းကြီးအထာနောက်တော့ဘာပြတော့မှမဖြစ်ဘူးအေးဘယ်လိုအထာနောက်ဖြစ်တာဟုတ်လားဟုတ်ကဲ့စားတတ်ဖို့တဲ့အထာနောက်ဖို့လို့လေဟာဒီနေ့ကသာပြီးချက်ကြီးအထာနောက်နေမယ်ကွာတော်ငါလိုရင်းရဟန်ဆက်ပဲဟုတ်တယ်အားငါ့ရဲ့မွေးနေ့လက်ဆောင်ပဲဟာတကယ်လားဟာကျေးဇူးပါပဲဟာယော့နင်းတော့ငါရဲ့ Party Brother ဟမ်ဘာလဲပြင်ပြင်ဖွင့်ကြည့်ပေါ့ဟာဆွဲချိုးလေမှားလိုက်တာရဲ့ဘယ်လိုလဲချိန်ရใช่ดาบ่ฮะเจซูเว้ยเฮ้ลูซอเนี่ยเอาบาไปมาดิเอาอยู่อ่ะล่ะถูกแต่ลิมื้อนี้ชิงบาแล้วส่งไปมาเลยลงมาไปอีกอ่ะนินูโดไม่ชันน่ะรอตําโมชื่อได้ปิซิวไม่ไปไหนหรอกว่ะだแม้นี่มื้อนี้แล้วส่งทีนายนี่เว้ยล่ะนายบ่มานายไม่ชื่ออ่ะแน่ต่อเว้ยฮะချစ်စရာလေးဘီကျေးဇူးပါပဲဟာငါပြည့်ရလဲဆောင်တော့တောင်းဝန်းကြည့်ရမယ်နင်ကြိုက်တယ်ဆိုရင်တော့ဝမ်းသာပါရဲ့ဟင်းလူစောဒီကဘာလို့အားငယ်စိုင်းပြောနေလဲငါတို့ရတငယ်ချင်းနေလေနင်တို့စေနာနဲ့ပြည့်ရလဲဆောင်တော့မများငါတို့တော့တန်မိုးရှိတာကြီးပဲဟုတ်တယ်မလားနဲ့အဲ့လေဟုတ်ပါပဲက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 ဲတကားပြောလို့ရှိရင်နောက်မှပြောကြပါတော့အခုလိုတော့ငါခိုက်စာနေပြရဟုတ်တာဖန်နင်တို့ပြည့်ရလဲဆောင်နေမှာမျောပြီးတော့ကျိုးမေ့ပါကျွန်တော်သားကျင်လာတယ်ထမကြဒီမှာလဲရှိရဲ့နော်ဒီမှာစားပါလဲထမကပဲထားတော့ထမကနေရောကြောက်ပါလဲမင်းတို့စီနေရမှာလိုက်အမေလားထမကနှလုံးဟာလေဒီနေ့ဝင်နေရှိမှန်းသိလို့ညတယ်ဝင်နှုတ်ထားတာဟာဟာစားပါနေတော့ကောင်ညွန်စရာကြီးစားဆိုပါလဲနေစားတော့စားပါဘွာငါကြီးလာမှာကဘယ်စားစားအော်အေးကော်ဖီရပြီကျေးဘာတော့မှလဲကျွန်တော်ပရိမြတစ်ခွက်အမိုင်းရောင်းရည်ကျွန်တော်လည်းကောင်းတစ်ခွက်တော့အော်လာမလာမယ်တော့အလုံးရှုပ်နေဟဲ့သမီးတော့ပါလားလက်ချက်မလဲထုတ်ဖို့ရနေဘယ်ပြန်လာကြလဲဒီနေ့ duty of day အတော်ရဲ့အဲ့ဒါသေးသွားပြီးပြန်လာတာဟုတ်တမီးတော်မှဈေးမှာပေါ်လာလေးတစ်ထည့်တွေ့လို့ဝင်လာတဲ့အတော်ရဲ့အတော်ဖျားသွားရင်ခြုံလို့ရတာပေါ့ကြည့်ကြည့်ပါအောင်လို့ဟေးဆောက်လိုက်တာတမီးရဲ့အတော်ကြိုက်ရတိုင်းကြိုက်တာပေါ့တမီးရဲ့ဒါလေးကိုဖျားသွားလို့ရှိရင်ခြုံမယ်တမီးလည်းကုသိုလ်ရတာပေါ့ကြားပါတယ်အဲ့တော့တမီးဘာသာပြီးပြီလဲတပြည့်တောက်သွားအောင်လေအော်အော်စားခဲ့ပြီပြီအတော်ရဲ့မစားတော့ဘူးနော်အော်ဟာဟာအဲ့ဒါစားခွင့်ပြီပါအေးဟုတ်ပြီတမီးလည်းဟုတ်ပြီမတော်သေးရဲ့ရောက်ခမောင်းအခုတည်းကနေဖားနေပြီမမဟုတ်ပါဘူးဟာငါငါမိတယ်မို့လို့စေတနာနဲ့ဝယ်ပေးရပါဟာအမလေးနေလူစော့ကိုကြိုက်နေတာငါသိတယ်ဟဲ့မဟုတ်ပါဘူးနင်းလည်းဘာရှောက်ပြောနေရလဲကြည့်ပါဦးရုပ်ကိုဟာရှင်းနေလိုက်တာကြည့်ပါဦးကြည့်ပါဦးရုပ်ကိုဟာငါငါပြေတော့ဆိုရင်လုံးပါလုံးလုံးမမေကလေအဖေနဲ့ရောက်တိုင်းမှာပေါ့ငါကလည်းကျန်စားရေးပဲလုံးမှာဟဲ့တော့ဘာမှမလုပ်ဘူးငါမိသက်တော့ပြောရဝင်ပါဟမ်မင်းကမိသက်တော့ပြောရဝင်မယ်ဟုတ်လားဟုတ်ပြောမိသက်တော့ပြောနေရင်ဘာတိုင်းလို့ဟဲ့လေဆိုင်တာပေါ့ကွာဟာတိတ်ဖက်မရှိရလာပြောနေပါနဲ့နင်ရလာကွာအင်ဂျင်နီယာပွဲနော်ဟာလေမင်းကမင်းအောင်ရှင်စကေးတွေပါတိုင်းတာပြီးမှမိသက်မလို့လားဟာလား
တယ်မရှိဘူးဟုတ်ပါဘူးဟာမိသက်တော့ကွယ်နေအင်ဂျင်နီယာနဲ့ဆိုင်ရဲဆိုတော့နင်တို့ငါရှင်းပြီရှင်းရတယ်တော့ဒါနားထောင်နေတိမရှိဘူးငါပြောနေတယ်မှာခဏလေးပါပြောပါနဲ့လို့ပြောတယ်ဟုတ်ပါဘူးရှိတာရယ်ငါတော့လက်မခံလိုက်တဲ့ကြောင့်လုံးဝဟုတ်ပါဗျာငါတောင်းမယ်ပါငါရှင်းပြတယ်နင်တို့ကလက်ကမှာမဟုတ်ဘာလို့ငါ့ကိုငဲနိုင်ဆိုတော့အဲ့ဒါဆိုရင်မိသက်တော့ကွယ်ဌာနချုပ်မှာငါဆရာဦးအောင်မရှိဘူးမိသက်တော့ကွယ်နဲ့ဆိုင်ဆိုင်ဆိုတော့နင်တို့သူရှင်းပြတယ်你说谁哪的呢谁我们是哪的哦你谁要帮忙去的吧哎我帮我去哪家去啊我送你去啊哎哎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 哎သူတို့နောက်ဆုံးကလည်းဘီသူကအင်ဂျင်နီယာပညာရပ်နဲ့ကျောင်းပြီးထားကြတာပါကျွန်တော်ရဲ့တငယ်ချင်းတွေပါဟိုသူတို့ကဟိုမိဘချူတင်ကာကွယ်ရေးစနစ်နဲ့ဘီသူကအင်ဂျင်နီယာပညာရပ်နဲ့ဘယ်လိုပတ်သက်နေလဲဆိုတာကိုသိချင်တယ်ဆိုလို့ကျွန်တော်ဆရာကြီးကိုခေါ်လာခဲ့တာပါဟေးဒီလိုကွာလူတွေကမိလောင်မှမိသက်ကိုတတိကြကြတယ်မိမလောင်ရင်မိဘချူတင်ကာကွယ်ရေးကိုဘယ်သူမှစိတ်ဝင်စားကြဘူးမင်းတို့ကအခုလိုစိတ်ဝင်စားနေလာမိတဲ့တို့ဝမ်းလဲတာတယ်ကျေးဇူးလည်းတင်တယ်ဆရာဟိုတမင်းတစ်ခုလောက်မေးချင်လို့ပါမိဘလုံကျော်ရေးစနစ်ဆိုတာဘာဟုတ်ခေါ်လဲဆရာပြီးတော့အဲ့စနစ်နဲ့ဘီတုကပညာရပ်နဲ့ကဘယ်လိုများသက်ဆိုင်လဲလို့သိချင်လို့ပါအေးအဲ့ဒါမေးသင့်တယ်မေးခွန်းပဲကွာမိဘလုံကျော်ရေးစနစ် fire safety ဆိုတာကိုနေထိုင်တဲ့အဆောက်အဦတွင်မှာမိမလောင်စီရင်နဲ့မိလောင်ခဲ့ရင်လဲပျက်စီးဆုံးရှုံးမှုအနည်းဆုံးဖြစ်အောင်ချုပ်တင်ကာကွယ်တဲ့အနေနဲ့မိသက်ပညာနဲ့သက်ဆိုင်တဲ့ပျက်စီးကိရိယာတွေကိုထည့်သွင်းတိစောက်ခြင်းကိုပြောတာပဲဟောဆရာအင်ဂျင်နီယာဘာသာရပ်နဲ့မိဘလုံကျော်ရေးစနစ်ကဘလို့ဆက်နွယ်လည်းမသိဘူးဆရာမင်းတို့အားလုံးနားလည်အောင်ပြောရရင်တော့ဘီသူကပညာရှင်တယောက်အနေနဲ့အဆောက်အဦတစ်ခုရဲ့ပုံစံကိုပုံညာစပြီးရေးဆွဲရတဲ့အဲ့ဒီအဆောက်အဦမှာနေထိုင်တဲ့လူတွေအတွက်မိဘအနေနဲ့တဘာဝဘေးအန္တရာယ်ပတ်သက်တာတွေကိုထည့်သွင်းစဉ်းစားဖို့လိုတယ်အထူးသဖြင့်တော့ကွာအထက်မြန်အဆောက်အဦတွေမှာမိဘအန္တရာယ်နဲ့ကြုံလာခဲ့ရင်မိဘအန္တရာယ်ကာကွယ်ဖို့အတွက်ရေးသိုးလောင်ငန်းတွေမိသက်ပိုင်လိုင်းတွေအရေးပေါ်ထွက်ပေါက်တွေအလိုလျောက်ရည်ဖြန်းဆက်တည်းမိသက်ဆေးဘူးတွေကိုတေချာထည့်သွင်းရည်ဆွဲထားဖို့လိုတယ်။ဒါမှလည်းတကယ်တမ်းမိဘအနေနဲ့ကြုံလာတဲ့အခါမှာအဲဒီအဆောက်အဦမှာနေထိုင်တဲ့လူတွေရဲ့အသက်အိုးအိမ်စီးစိမ်ကိုကာကွယ်ပေးနိုင်မှာဖြစ်တယ်။အဲဒါကြောင့်ဘီတုတ်ကိုင်အင်ဂျင်နီယာပညာရပ်နဲ့မိဘလုံခြုံရေးစနစ်ပတ်သက်တယ်လို့ပြောတာဟုတ်ဘူး။မိဘလုံခြုံရေးစနစ်ကဘီတုတ်ကပညာရပ်တစ်ခုတည်းတည်းမဟုတ်ဘူး။အင်ဂျင်နီယာပညာရပ်အားလုံးနဲ့သက်ဆိုင်တယ်။ Mechanical, Electrical, Civil,ဒါရီရာလုံးနဲ့လည်းသက်ဆိုင်တယ်။ဒါဥပမာပြောပြရရင်တော့ကွာဒီလိုအထက်မြင့်တိုက်တွေမှာမိဘကြိုတင်ကာကွယ်ရေးအတွက်ရည်ရချင်အောင်လုပ်ထားတာဒါပတ်မီတက်ဆင်ထားတာတော့မက်ကနီကယ်နဲ့သက်ဆိုင်တာပေါ့ကွာ Fire Alarm Detection နေအဲ့ဒါကြောင့်တော့လေ Electrical နဲ့သက်ဆိုင်တယ်။ Civil ဆိုတာကတော့ဒီစော်ဝီးတစ်ခုလုံးကြန့်ခိုင်မှုတဘာဝဘေးအန္တရာယ်ငလျင်ပေါ့ဒါမုန်တိုင်းတွေပါလေလာလို့ရှိရင်တဘာဝဘေးအန္တရာယ်တွေကာကွယ်နိုင်အောင်အစော်ဝီးတစ်ခုလုံးကြန့်ခိုင်မှုအတွက်ကလည်း Civil Engineer နဲ့သက်ဆိုင်တာပေါ့ကွာအဲကြောင့်မလို့ဒီမိဘလုံုံရေးမိဘကာကွယ်ရေးဒါမိသက်ဆိုတာကတော့အင်ဂျင်နီယာတွေအားလုံးနဲ့သက်ဆိုင်တယ်။ဒါကြောင့်မလို့လေမင်းတို့လိုအင်ဂျင်နီယာတွေကိုမိသက်နဲ့ပူးပေါင်းဖို့ဆရာတော့ဖိတ်ခေါ်ရတယ်ကွာ။ဟုတ်ကဲ့ပါဆရာ။ကျွန်တော်လည်းပို့ပြီးတော့သဘောပေါက်သွားပါပြီ။ကျွန်တော်ငငယ်တုန်းကဖြစ်ရှင်တဲ့ဆန္ဒတစ်ခုရှိခဲ့ပါတယ်။အဲဒါကျွန်တော်အရွယ်ရောက်လာလို့ရှင်။အဖေလိုပဲဖြစ်ရမယ်လို့။ကျွန်တော်မိသက်တော့ဝင်ဖို့ဆုံးဖြတ်လိုက်ပါပြီဆရာမင်းရဲ့ဆုံးဖြတ်ချက်အတွက်ဆရာကယူပါတယ်ကွာမင်းရတယ်ဟာလောက်ဆရာအလောက်ဆရာလို့ဒီမိသက်တဲ့အလောက်ကမှလောက်ပါမယ်လို့ဂရိပေးခဲ့ရတာဟုတ်ပါပြီလူဆိုတာမင်းတို့ရေချင်းရှိတဲ့လူတယောက်ပါမင်းတို့ကွန်ဆက်ရှင်မှာပဲလုပ်လို့မင်းလားသာမင်းများကြမှာပြေးပါမယ်ပြတ်ဘာမို့လဲမင်းငါတို့ကုံမှာလုပ်လို့ငါဖားသားယူမှာပြောရဲမင်းတို့စီစဉ်တာတွေကိုငါနားလည်ပါတယ်ခွာမိသက်တက်ဖွဲ့တဲ့ဝင်တို့လာတာဘလောက်မှမရဘူးဆိုတော့လည်းငါသိပါတယ်ဒါပေမဲ့ငါအခုလိုအင်ဂျင်နီယာကြီးဖြစ်လာတာအတူကြောင့်လို့မင်းတို့တင်တယ်
ဖေးမရှိတော့တဲ့နောက်ငါတို့သားမိနှစ်ယောက်ရဲ့ဘဝဆက်လက်ရှင်တန်မှုတွေမိသားဌာနဟာလည်းဒီထောက်ပံ့ပေးခဲ့တာအကျဉ်းစုတရားတွေဆက်တဲ့အနေနဲ့မိသားထဲဝင်မှာဆုံးဖြတ်လိုက်တာပေါ့အော်နားလည်းပြေးကြပါတငယ်ချင်းတို့ဟာနော်သမီးရှင်းပြီမိုးတော်တော်ဆုံးနေပြီပဲအခုမှပြန်ပြန်လာတယ်ဘယ်ရပြန်လာတယ်သမီးကြီးလာပါဦးမိုးလျှောက်တာဒီလိုပဲလေသမီးတက်ငယ်ချင်းလူဆိုဆိုအလေပါလေအဲ့ဒါသူ့စရာဥအောင်မင်းနဲ့တွေ့ခဲ့တယ်သမီးတို့ကမိဘလုံတုံစနစ်တကျရှင်းတက်လိုက်ပြီအဲ့စနစ်တက်ထားရင်မိမလောင်နိုင်ဘူးတဲ့ဟမ်အဲ့ဒီမိဘလုံတုံစနစ်တက်ထားရင်မိမလောင်နိုင်ဘူးဟမ်ရှင်းစရာကြီးသမီးရဲ့အဲ့ဒီမိဘလူတွေစနစ်တက်တိုင်းမိမလောင်ဘူးလို့ဘယ်သူကအာမခံတာလဲ။လောင်နေလောင်မှာပေါ့သမီးရတယ်မိပဲ။ဖေရတယ်အဲ့လိုတော့လည်းဘယ်ဟုတ်ပါ့မလဲ။အဲ့ဒီမိဘလုံချော်ရဲ့စနစ်တက်ထားလို့ရှိရင်တကယ်မိလောင်ခဲ့ရင်တော့မှတက်စီဆုံးရှုံးတဲ့တံမိုးနဲ့ကောက်ဝဲနိုင်တယ်လေဖေရ။အဖေတဲ့သမီးတလားဒီလုံနေပြန်ပြီ။ဒီပါသမီး။အဲ့ဒီကာကွယ်ရေးစနစ်ကြီးတက်ပြီးတော့မိလောင်လောင်မလောင်အောင်ဖေနဲ့မဆိုင်ဘူး။နော်အဖေအဲ့လိုမဟုတ်။အဖေအဲ့လိုကဘာလဲဆိုတော့နင်းနေရင်းပြီးများများမြတ်ဖို့အဖေလို။နော်ဒါပဲဖေဒီလေ။အဲ့ဒီအပေါ်အလုပ်တွေပြေးငွေကိုမခံနိုင်ဘူးသမီးမိနာလေလားအဖေအဲ့ဒီစနစ်တွေပါမှာစီမင်းကအဆောက်အုံမှာလူတွေထိုင်ခွင့်ပါမချပေးတာလေဟုတ်ပါတယ်ဘလို့ဖြစ်ရင်ဘယ်လဲကျွန်တော်တော့သွားရမယ်ဘသူရှိူကျောင်းအများကြီးပဲအဖေအားလုံးပြီလေနော်သမီးရင်ပါသေးတယ်သမီးရဲ့ကဲတော့တော့နားတော့နော်ဆောင်းလို့ဆောက်ရတယ်ပါ။ကိုယ်ကအကျိုးနဲ့ရောင်းလို့ပြောလို့ရှိတယ်။အဲဒီဆောင်းမှာဒီရဲ့ပြည်သူတွေရဲ့ဘေးအန္တရာယ်ကိုထည့်ပေးစေတာအပြေလို့ဆောက်ရတယ်လို့မှရှိတယ်။တိကျတာ။ဟုတ်တယ်။ဒီမူပေါ်ရင်းပြတဲ့အချိန်မှာဒီသူကအင်ဂျင်နီယာပါလာရင်းနဲ့ဒီတော့ပညာရတာဆက်နွယ်နဲ့အကြောင်းကိုပါလိုက်ပေးတယ်။အဲဒါတို့လိုအင်ဂျင်နီယာတောက်နေတယ်။ကိုဆောင်းတဲ့ဆောက်ကိုကိုမြန်းစပြီးတော့ရေးဆွဲကြရအောင်။အားလုံးကျေးဇူးတင်ပါတယ်။ဒီမှာရှင်ပြန်ပြီ။ကျွန်တော်ရှိတယ်စာ။ပါမတ်။ဘယ်နေရာမှာဘယ်ဆောင်းလို့ဆောက်ဆောက်အဲ့ဒီစနစ်ကိုထဲဆောင်နေတယ်။ဌာမရီဆောင်းမှာနေမဲ့လူတွေဒီဒီတန်ဆင်းချာပါ။ဟုတ်ကဲ့ပါကျွန်တော်ယုံကြည်စွာနဲ့ကျွန်တော်ရဲ့ကုမ္ပဏီတွေကိုရှယ်ယာဝင်တဲ့မိတ်ဆွေတွေအားလုံးကျွန်တော်လိုက်လိုက်တဲ့နဲ့ကျေးဇူးကိုယူပါတယ်ဗျာကျွန်တော်ကလည်းဦးကျော်ကောင်ရဲ့ဒုတိယကိရင်နဲ့အရေးချင်းကိုသိလို့ကျွန်တော်ကရှယ်ယာလာဝင်တာပေါ့ဗျာကျေးဇူးတင်ပါတယ်ဗျာကျွန်တော်လုပ်ငန်းနဲ့ပတ်သက်ပြီးတော့လူကြီးမင်းတို့ရဲ့အမျက်ဆုံးကိစ္စတွေလုံးဝအဆုံးရှုံးမရှိစေရဘူးလို့ကျွန်တော်ရေးရေးအားမခံပါဘူးကျွန်တော်ဦးကျော်ကောင်ယုံကြည်ပါတယ်ဗျာဒါကြောင့်လည်းမနေ့ကညလို့ရှိရင်ကျွန်တော်ရှင်းရသေးမယ်လို့အဥကျော်ကအကောင်းကိုအကုန်ထည့်လိုက်ပြီ။ဟာကောင်းတာပေါ့။ဟုတ်ပါ
ကိုယ်ဆောင်လုပ်နေတယ်။ကောင်းကြွားကွာ။ရ။မင်းတို့ကဲတဲ့ရေလောက်တာဒီလောက်ကြာနေမှာတော့။ဒီမှာမှာပါတဲ့ခီးတယ်ဒီအားလုံးအချင်းချင်းမင်းတို့ဘယ်လိုလုပ်ခဲ့တင်နိုင်တော့မှာလဲ။ဟမ်။အဲ့လိုကဲတဲ့နေရာမှာကျူနီအားလုံးမင်းတို့တုံးနေပြီအပိတ်ထားတော့မှာ။ဒီအဲ့လိုကဲတဲ့ရေလုပ်နေတဲ့အချိန်အတွင်းမှာလေ။မင်းတို့တိုက်ရုံမင်းတို့အချင်းချင်းတင်းကြီးစောင့်ရမှာဖြစ်တယ်။ဟုတ်ကဲ
ไม่เอาด้วยเนี่ยล่ะบ่อ่างาด่าได้จังก็ขนาดวินอยู่ล่ะกว่างาบ่มาส่องบ่ตองแล้วอะเปียเนี่ยมีนสู่ได้ตองมาเลยดิหลูเตียวลงก้าวกว่าเซนเนาะดอกมีไม่ตุ้ยไล่ล่ะหิโหก้าวบ่โซดีเลยหลูเตียวลงก้าวกว่าป่าล่ะบ่ป่าล่ะบ่สู้ซ้ํามูยันตําบิถั่วตัวเลยฮะดิสู่งอกเสียหมดเลยส่องบิโหเสียดิลุบล่ะโหจนเราแต่งที่ตองละเลยมั้ยดิอีกก้าวหิเตียงาอยู่กับกูมูนี่ก็ไอ้ไต่สิซีตัวเสียล่ะหิมีเนเนก็ว่าซินซาอู Come on, Gandio!
ပြောပြီ။ဟုတ်တယ်လေ။ဒီလိုမျိုးကိုမင်းကျတော့တည်းပြန်ကြည့်လိုက်တော့လို့ပြောတယ်။အင်းကတည်းကကြည့်တယ်ကွာ။ဘာလို့ဘုရားလို့ဟောင်းတာ။ဒီပြန်လာသေးရဲ့နော်ဟုတ်ကဲ့ပါငါ့ကိုလာခေါ်တာပေါ့ဟုတ်လားဟင်တောင်းပါလေဆရာရေဟုတ်ဆရာကျွန်တော်တိုက်ရင်တတ်လိုက်ပါတော့ဆရာရေမင်းဘော်တွေပြောနေနေကားပေါ်မှာလူတယောက်လုံးပါလာမပါလာသေးချာမကြည့်ပဲနဲ့မင်းထွက်သွားရတယ်လို့ကွာအခုမင်းကငားရဲ့လူတွေဘယ်လောက်ထိထိခိုက်နေနေသွားလဲမင်းသိလားဟုတ်ကျွန်တော်တောင်းပါပါဟေးဟိုနောက်တခါဒီလိုမဖြစ်စေအောင်ဆရာဒီတခါတော့ကျွန်တော်ခွန်းလို့ပါဆရာရေတောင်းပါပါဟေးဒီတခါနောက်ဆုံးဖြစ်ပါစေဟုတ်နောက်တခါအဲ့လိုဖြစ်လို့တော့မဲမဲလှုပ်ထွက်နော်ငါဘာမှမပြောတော့ဟုတ်သွားမယ်ဟုတ်ဆရာအေးအေးကောင်းပြီသွားပါလေဘယ်တော့လို့လဲမင်းကအော်ဟုတ်ပါတယ်ကောင်းပါမှာတော့ဆရာဟုတ်ငါတို့လည်းရသွားပါမယ်ဆရာလေဆရာတွေ့ရတယ်ဟုတ်ဆရာမျိုးမျိုးပဲနေဒီမှာလေးချင်းနေမှန်တီလို့ရောက်လာတာဗောဟဟိုနေအစာပြေစားအောင်လို့မုန်းနေလက်ဖိတ်နေလာပို့လားတီလို့ရောက်လာတဲ့နေကတော်တော်ချစ်ဖို့ကောင်းတာဗျာတကယ်ပြောဆိုလာမဲ့တနေငွေနေကြရင်ငါ့ကိုဖျားလိုက်ပို့ပါလားညအာကဲဒီနော်ကဲဒီလိုက်ပါနော်အားလုံးမင်္ဂလာဒီနေ့အားလုံးခေါ်ရွေးတဲ့အကြောင်းအရဒီကျွန်တော်တို့မြန်မာနိုင်ငံမှာရှင်နန်ပြုပေါ်ကိုရရှိတာနဲ့အိန္ဒိယနိုင်ငံတထိန်မူဘစ်ဆပ်ပါနီရဲ့ဒီကုမ္ပဏီရနေတော့သူတို့ဒီရုံးငန်းဆောင်တဲ့ကိုဒေါ်လာ30လောက်တန်းနဲ့တော်တော်များများကျွန်တော်ဝယ်ယူသူတို့ဆရာကမ်းလာတယ်အဲ့ကိစ္စအတွက်ဒီကျွန်တော်ရန်ကုန်မြို့မှာဒီဆောင်ရွက်လုပ်ငန်းတွေကိုဆောင်ရွက်နေတဲ့လုပ်ငန်းရှင်အားလုံးကျွန်တော်တို့နေနေခေါ်ပြီးအသေးလေးကြောင်းကြားဖြစ်ပါလေဒီသူတို့ဝယ်ယူတဲ့ဆောင်းနဲ့ပတ်သက်တဲ့ဒေသိတ်ချက်တဲ့ဒီကိုသူကုမ္ပဏီကိုယ်စားလှယ်ဖြစ်တဲ့မစ္စတာစတီးယန်ကဒေသိတ်ရှင်းပြပါလိမ့်မယ်။ကဲအားလုံးမင်္ဂလာပါ။ကျွန်တော်ကတော့အိန္ဒိယနိုင်ငံတထွေကြီးမူကေရှ်အမ်ဘာနီရဲ့မြန်မာပြည်ကိုယ်စားလှယ်မစ္စတာစတီးဖြစ်ပါ။ကျွန်တော်တို့ကုမ္ပဏီရတယ်မြန်မာနိုင်ငံမှာကုမ္ပဏီဖွင့်ဖို့ရဝန်ထမ်းတွေနေထိုင်ဖို့ရနိုင်ငံတကာအသိပ္ပိတဲ့ကွန်ဒိုမီနီယမ်တစ်လုံးဝယ်ယူရှိပါတယ်။အဓိကကတော့အဲဒီကွန်ဒိုမီနီယမ်ကြီးကအစောကခိုင်ခန့်ရမယ်ခင်မိရမယ်အစင်းတမ်းမိရမယ်အဲဒီကိစ္စနဲ့ပတ်သက်လို့အသေးစိတ်သိချင်လဲဆိုတော့ကျွန်တော်တို့ကုမ္ပဏီရုံးဘက်မှာလာပြီးတော့မေးမြန်းစုံစမ်းရမှာပဲအဲ့တော့ကျွန်တော်ပြန်ပြီးပြီပေါ့ဟုတ်ကဲ့ဒီလည်းအတန်းဆယ်ဝင်နေတာဘူးအတန်းဆယ်နောက်ကနေပြီးတော့ငါတို့ကရင်းစိတ်ထုတ်ထားမယ်ရင်းပြီးအများကြီးဒီစိတ်ကြီးတွေတို့ကြည့်တယ်ဟုတ်တယ်ခင်ဗျာဒီ project မျိုးလုပ်နေတယ်ဆိုတော့ဥပဒေနဲ့ဥတော်ကတော့မရှိဘူးကျွန်တော်တို့ကတော့ဗျာ project ပြည့်စုံတယ်ပေါ့အတော့အတော့စေတနာနဲ့ကြွေးကျင်ပေမဲ့လေမကြွေးကျင်တဲ့သူကရှိနေဘယ်လိုလုပ်ဟဲ့ဘိုးတွေပြောမနေနဲ့စားကြစင်းစား
ဒီမစားလဲငါတို့ကပိုရင်နှုတ်ပြရမှာပဲ။နင်းလို့ပြောတော့ငါဘာဖြစ်သွားလဲ။ဒီကုန်လည်းမသိဘူးလား။နင်းကဟုတ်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 ။ဟာမင်းရင်လိုက်တာအတော်တွန်းလားအတော်သားသမီးကိုပြောနေ။တောင်းတယ်ကွယ်မစားပါနဲ့။来来来，来来来，杀杀杀杀嘛！要杀！妈的，怎么？大门打开没？差点不就漏了咯。ท่านน่ะไล่ดอกท่านน่ะไล่ดอกอืมถูกดิเนาะบ่ะท่านปาดิปาดิแกม้าวเลยบ่ารู้เหมียอ๋อนอกข้างมาลูปาล่าบ่ปาล่าจี้อ่ะบ่าบ่เสบ่าเนี่ยพี่เนี่ยลูปาล่าบ่ปาล่าจี้อ่ะงาลูมึงโหลบ่าเลยบ่าก็ผิดตัวเลยอ๋อไอ้นูบ่ป่าวเสียเอนอกข้างมาลูชี้อ่ะไม่ชี้ดาเตเจียงอ๋อแห่จี้มีดาบ่าต้องบ่ปาเลยบ่เสกระโดดเนาะဒီလိုပြောလဲစင်ကြီးကြီးပဲမြေလုံးကတောင်တလုံးမြောက်တလုံးလဲဘသူကြည့်လို့ကြည့်နေမှမသိဘူးဒါတောင်းစီရမမြင်ဘူးမောင်းမင်းမြင်ဟုတ်ဟုတ်ငါဘောထားလို့ပါသားရဲ့အဲ့ဒါလေမေလုံးပါမယ်ဒါအခုမှရုံးကပြန်လာတဲ့ဟာနားမနေပါသားနဲ့ရှောက်ရတယ်မြေအမေကတနေကုန်ပြင်မဲနေတာစားခါလေးကိုလှုပ်ပြရတာဘာမှမဖြစ်ဘူးကျွန်တော်ဆက်ရောက်စမိမလားအိမ်မပြောင်းလားဘယ်ကမှလည်းခြိုက်ကြီးနေအိမ်ပြန်ပြီးပြီတော့ရဲ့အိမ်ကပြန်ထွက်လာဩအိမ်မလေးငရံကောင်းနဲ့ဓာတ်တလွန်တည်ရင်ချက်လို့အတော်လို့စားဖို့အတွက်လာပို့တာဩအမလေးကျေးဇူးတင်လိုက်တာသမီးရဲ့တောင်းရလေငရံကောင်းနဲ့ဓာတ်တလွန်ဒီဆိုအရန်ကြိုက်တာသမီးရဲ့ကျေးဇူးပဲသားသမီးရပါရဲ့တော့ရဲ့ညနိုးတော့ကျေးဇူးတင်ရမယ့်သူတွေမှမဟုတ်တဲ့ဟာဟုတ်ပါပြီတော့ဟုတ်ပါပြီညနိုးကလေစိတ်ထားလေးရလဲကောင်းချုပ်ကလေးရလဲချော့အတော်ရဲ့ချွေးမသားဖြစ်သိကောင်းပါဘူးတို့လည်းဘာလို့ပြောမှန်းသိသမီးထားလို့မနောက်နေ့မှလာယူရမယ်တော့ဘယ်လိုလဲကဘူးတော့ပြောတော့မရှက်တော့ဘူးအနာကြီးဘာလို့လဲတားမဆိုင်ဘူးလားအမေကစားတယ်ပြေးပြီရှာတော့ကြာပြီအမေသားရဲ့သိဘူးလားဆက်နေစားတယ်ဟယ်လိုဟေးရောင်မင်းတို့ပြောเอ้ยงากูลาแกไปมั้ยเมียนูงานี่กูพยายามไล่ปู่ไปไหนมั้ยไม่ทันหรอกบาเพิ่นน่ะแหละนี่ดูอ่ะเยจิเกษาฉิหลูแล้วงาพ้นเสร็จไปขอเนี่ยเล่มมาว่ะฮะแล้วคราวจ้ะรู้สิงี่กูงาเสร็จๆพยายามไล่ปู่ไปมั้ยเนาะเปียไม่รู้อะตีนี่ถ่ายเลยวะส่องเนี่ยจ๋าเปียไม่จ๋าได้ป่าวเปียถ้าเนี่ยไม่มาจ๋าไว้กูมาเลยวะเนี่ยตอดเหรอมึงมาย้อนตอดล่ะนี่ก็มาเปียห่าตะกูตะกูขอพี่ดีเนี่ยที่ชิงอ๋อบากิสาชื่อเปียด้วยกันมาเปียว่ามาซื้อเนาะชื่อยี้กว่าง่ามาไตเมญญาซื้อเลยไม่เปี่ยวเว้ยชื่ออ่ะเปียกูนี่แหละจังไปลงมานี่เนี่ยเปียวเสียชื่ออ่ะชื่อชิงเปียวပြောပါမယ်ကွာငါမင်းမင်းပြောငါချစ်နေမိပြီကွာဒါပြန်တကယ်ချင်းဟာအရေးတကြီးလုပ်ပြီးငါ့ကိုလာပြီးပြောရတယ်လို့ဖေဟာမင်းချစ်နေတဲ့အဲ့ကောင်မလို့တော်ပြီးဖွင့်ပြောလိုက်ပေါ့ဟာဖေဟာမင်းပြောတော့လွင်တော့ကောင်းတော့ပေါ့ကွာအခုကမင်းအကူညီလို့မြို့မှာလှမ်းခေါ်လိုက်ဖားတယ်အာမင်းကိုဇာတ်ကောင်မလေးတွားပြော့ပြီးတော့ဈာထဲအောင်တော့လုတ်ပြရမှာလားမင်းအဲ့လိုလုတ်ပြီးတော့စင်ပြေတော့ဝတ်တငယ်ချင်းရာစီဇာလာရီလာကွာနေတမ်းမအောင်မင်းချင်ရဲကောင်မလေးကဘယ်သူလဲပြရမယ်တခြားလူတော့မဟုတ်ဘူးကွာအဲ့ဒါနှင်းမကြီးပဲဟုတ်တယ်လူဆိုသာဝေးကြီးကမျက်မျက်နှုံနှုံကချစ်နေမိပြီကွာ။ငါသူ့ကိုချစ်နေတဲ့အကြောင်းက
ငါဖွင့်ပြောလိုက်သူငါ့ကိုစိတ်ဆိုးအောင်ငါဆင်းတယ်အဲကြောင့်မင်းအကြံဉာဏ်လေးရောက်မြို့မှာလှမ်းချိန်လိုက်တာပြောင်းသူစောပြောင်းပြောင်းဘာပြောတာမင်းကြားလားကြားပါတယ်ပါအကြားပါတယ်ငါပြောဘယ်လိုပြောလဲပြစ်တခဲကောဘာကြဲ့နင်းသူဟာငေါ့စိတ်မစားနေဟာလို့ဟုတ်တယ်လူစာနင်းကအောင်းတော့လာမစားနဲ့နော်ဟုတ်တာပဲနင်းရလေတကယ်ချင်းချင်းချင်းလုံးနောက်ဖို့ကောင်းမှာဘူးအဲ့လိုဟာငါမနောက်ပါဘူးကဒီလိုငေါ့တကယ်ပြောတာဟိုသူမျိုးစိတ်ဝင်စားနေကြတယ်ตุ้มนี่ก็พูดเปล่าเลยฮะเสซูพี่แล้วตู่ลงมามาซูงาแลซ่าไม่ติเกวะตัวตุ้มนี่ก็ใจดีซูราวงาก็ยินขึ้นดีกุญีตองโลงากูก็ไม่เข้าใจอ่ะท้ายสิฮะงาก็เมนตุ้มเนซูตัวตู่เลยလဲဆိုတော့နှလုံးနှောက်ကကိုကြီးချင်းလဲတူတယ်အစ်စတန်ချင်းလဲတူတယ်ပြီးတော့တယောက်ကြောင့်တယောက်ကလည်းတိပြီးသားဆိုတော့ဘာမှပြောစရာမလိုဘောဟဲ့ဟဲ့လို့ဆိုမင်းအမလို့သဘောရဟာဘာမှပြောစရာမရှိပါဘူးမင်းတို့ချင်းအဆင်ပြေပြီးတာပဲဟာနှလုံးနှောက်ကမင်းသူ့နယ်ဆိုသဘောတူပြီးသားအေးပါဟာဒါမဲ့အခုတည်းကအပြေပေးတော့ဘယ်ဖြစ်ပါမလဲဟာငါ့မိန်ကလေးပဲနည်းနည်းပါပါတော့စဉ်းစားအောင်ပါပေါ့ဆက်တော့ရကိစ္စပါထူးညီသက်တပွဲကညွန်ကြားလာတဲ့အတိုင်းတိတိတတဆောင်ရဖို့စိုက်တောင်းအောင်ပါထားပါတယ်တိတိတတတမင်းဘာရဆက်လုပ်နေရလဲအဲ့လိုတိတိတတဆက်လုပ်လို့ရှိရင်လိုရဲကိုပြီးပုံပုံမှာပေါ့မင်းနားမလည်ဘူးလားအာမဖြစ်ပဲလို့နော်တောင်းတောင်းပဲလို့ရတယ်တကယ်လို့သူတို့ကလာဆက်လို့အဆင်မပြေလို့ပြတ်တာတိုင်းလိုလို့ပဲလားအဲ့လာဆက်တဲ့ကောင်အားကြီးပြီးပြီးရှင်းလိုက်လွလွနော်မင်းသိထားဖို့ကလောကမှာဝီမမတ်တဲ့သူဆိုတာမရှိတည်သွားတဲ့လူတော့မှကတော့ကကြာမှာနောင်တမလုံးကိုဦးလို့ရတာအဲ့တော့လောကမှာငွေဟာအရာရာကိုဖန်ဆင်းလို့ရတယ်ဆိုတာအင်းနားလေဟဲ့
ိုက်တယ်ကိုတတ်သွားလိုက်တယ်ဘာမှမဟုတ်ဘူးချွေပြီးတော့မာညာရှိတော့တာဟောအဲ့ဒါစာဦးမှာတက်တယ်ဝင်းကြီးတဲ့ ismi တွေကိုတားဖို့လည်းနေချာကြည့်ချက်ပြီးတော့ဟုတ်ကဲ့ပါဖြစ်အခုနေကြည့်ပါဒီကိစ္စပေါ်လို့ရှိတယ်ဒီစာဦးမှာနေတိုင်းပဲလူတွေရဲ့လုံချွေကြီးကအဖေတို့လည်းလည်းမရှိဘူးအခုလွယ်လို့လည်းမဖြစ်ဘူးမှားလို့လည်းမဖြစ်ဘူးမိသားတက်ဖို့ရညွှန်ကြားတဲ့အချိန်ဒီချက်တက်လို့ဟုတ်ကဲ့အဲ့တော့ဘာဖြစ်လာစီရင်ဒီလိုဆိုဆိုလုံမမှာရှိဟုတ်ကဲ့ခုနေ့စတင်ရတဲ့ကွန်ဒိုမီနီယံရဲ့ facility plan စီတော့ပြီးတော့ရရှိပါပါဆရာကျွန်တော်မူပြီးရလေးရောဆရာဆက်လို့ရအောင်လားခင်ဗျာဒီပိုင်းမှာရန်ကုန်မန္တလေးနဲ့ပြည်နယ်ပိုင်းတို့ရေးရမှာအထက်မြင့်ဆောင်တွေဆောက်လာရန်ကြားရစရာလေလေနိုင်ငံတော်ရဲ့စီးပွားရေးဘူဝါဒရာဒီဘက်ယင်းနေမျိုးလည်းဘူဝါဒများလာမတို့မိသားတက်ဖွဲ့အနေနဲ့အထက်မြင့်ဆောင်တွေရဲ့မိဘလုံလုံကြီးကိုဆောင်ရွက်နေတယ်ဆိုတာလေကင်းလုံလုံနဲ့အနာဂတ်လူ့အဖွဲ့အစည်းအတွက်ခြေကအုံးတွေကိုဆောင်နေတယ်ဆိုတာပြည်သူလူထုတွေတည်ရမှာရှိတယ်ပြီးတော့မတို့တက်ဖွဲ့ကအစအုပ်ပုံစံကြီးစစ်စည်းတာအချက်ပြုချက်တွေထုတ်ပေးတာပြည်မှာကြားရကြားရပြောနေတာဒီမကြားစင်းတဲ့လူတွေညွန်ညွန်ကြီးအောင်တိချောင်းလာတာဟုတ်ကဲ့ပါဆရာအကြံသေးရပါဘူးဒါမှတချို့ကွန်ဒိုမီနီယံနဲ့ဟိုတယ်ကြီးတွေကအခန်းဖွဲ့စည်းပုံကလည်းများအစအုပ်ကလည်းကြီးတယ်မှာကြတော့ပြီးတော့သူတို့သက်ဆင်ထားတဲ့လက်ဆင့်ချက်တွေကကျွန်တော်တို့မိသက်ဌာနကသတ်မှတ်ထားတဲ့အချက်လက်တွေစံညွန်စံညွန်နေတယ်မညီတာတွေတွေ့နေရပါတယ်အဲဒါကြောင့်ကျွန်တော်တို့အင်ဂျင်နီယာအသင်းနဲ့ပြည်သူ့ကပညာရှင်များအသင်းပူးပေါင်းပြီးတော့ဆောင်ရွက်နေရပါတယ်အဲ့တော့ကျွန်တော်တို့အချိန်လေးတော့နည်းနည်းပို့ယူရပါတယ်ဆရာမနာလဲပါတယ်မတို့မိမိလုံလုံရေးအတွက်ဆောင်ရွက်တဲ့နေရာမှာမတို့တက်ဖို့ဝင်နေအားလုံးပါတည်ပြီးရတယ်ဒီတော့လုံးပေါ့အဲ့ဒီအခြေချက်၃ချက်ကိုဆောင်ရွက်အင်ဂျင်နီယာလို့ခေါ်တယ်အင်ဂျင်နီယာတက်ပညာနဲ့မိသက်သမားတယောက်ရဲ့ရှုထောင့်ရတယ်အဲ့ဒီအဆောက်အဦမှာနေထိုင်တဲ့ပြည်သူလူထုလုံခြုံမှုတွေဘီဂင်းလုံလုံမှုတွေပေါ့ဘာမှမဆုံးစင်တာအဲ့ education ပြည်သူလူထုအတွက်မှာမိဘလုံခြုံစွာနေနိုင်အောင်ဖြစ်နေပါမယ်။ The enforcement of core banking လုံခြုံမှုတွေထုတ်ပြန်ထားတဲ့ဥပဒေတွေလိုက်နိုင်ရင်ထိုက်တဲ့လူရှိရှိဟုတ်ကဲ့ပါဆရာ။ကျွန်တော်တက်ဖွဲ့ဝင်နေတဲ့လုပ်ငန်းရှင်တွေကိုကျွန်တော်နားလည်အောင်ရှင်းပြလိုက်ပါမယ်။ဆက်လုပ်ပါ။တကယ်လို့နားမလဲတာရှိတော့ငါ့ကိုအချိန်ပေးတော့ကျေးဇူးပါ။ဟုတ်ကဲ့ပါဆရာ Thank you.
ဟုတ်ဘူးဗျခင်ဗျားတို့ကျွန်တော်ပထမတစ်ခေါက်လာစီဒုတိယတစ်ခေါက်လာစီနှစ်ချိန်သလုံးကျွန်တော်ပြောပြီးသားကျွန်တော်တို့ရှီကသတ်မှတ်ထားတဲ့စောင်းရင်စံညုံနဲ့စောက်ပါလို့ခင်ဗျားတို့ကလုံးမထားတာဘူးအဲ့တော့ကျွန်တော်လည်းမတတ်နိုင်ဘူးဘော့စ်ဘလို့မှညှိလို့မရဘူးဖြစ်နေတယ်ဟာညှိလို့မရဘူးအမင်းကလည်းကွာလောက်လောက်ဖြစ်မရှိဘူးလားရောက်ညှိဘူးကွာဘော့ပြောတဲ့အတိုင်းပဲကျွန်တော်လည်းညှိနိုင်ကြည့်ပါသေးတယ်ဒါပေမဲ့သူတို့ဘက်ကတတ်မှတ်ထားတဲ့စံချိန်စံညုံတိုင်းပြန်ဆောက်ဖို့ပဲပြောနေတယ်ပေါ့သူတို့ပြောတဲ့ပြန်ပြန်မှဆိုရှင်ငါတို့နှမ်းထားတဲ့တက်ကတ်တွေဘလို့ပြီးတော့မှာလဲဟဲ့နိုင်ဘူးစားရည်ကျွန်တော်ထူးကျူးတဲ့ဟာကိုအတိတ်ကနေငင်းလို့လည်းမနာဘူးတနာရှိဘူးငါကိုယ်တိုင်သူတို့ရဲ့အကျိုးကိုဘုံနဲ့ပတ်တူတယ်နော်ကိုကြောင်းလာရထိုင်ဆရာဦးမေမတွေ့အောင်တော့ကြာပြီဗျာဒီကောင်းလာကောင်းပါလေလားကဲလာရင်ကိစ္စလေးပြောပါဦးဟောထူးထူးတော့ဘောဆရာရဲ့ဟိုကျွန်တော်ရဲ့စောက်ပြတ်ကွန်တူအတွက်လေအဲ့ဒါဟို fire safety certificate ဟိုဆရာတို့ပြတ်တက်ဖွဲ့ရဲ့ဘီဘီလူတူကြီးထောက်ခံချက်တွေကျွန်တော်လူချင်းလို့ပါခါအဲ့တော့အစာဦးစစ်စည်းတဲ့အရာရှိနေပဲဆိုင်နေဗျာကျွန်တော်တို့ကကြတော့တို့ပေးတဲ့မတ်ချက်ပေါ်မှာမူတည်ပြီးဆုံးဖြတ်ပေးရတာပါဒါလည်းဟုတ်တော့ဟုတ်တော့ဆရာရယ်ဒါပေမဲ့ဆရာညွှန်ကြားမှုဆိုတော့ဟိုဆရာကူညီဆရာကူညီဖြစ်ပါလေဟိုအဲ့တော့လေဟိုကျွန်တော်တပါလဲကိုကျွန်တော်ဆရာတို့ပါအဲ့ကြောက်ကိုလက်ထိုးနေရလား။ဟုတ်။ဘာလို့မပေါ်ဆရာရဲ့။ဟောကျွန်တော်ရစီစဉ်တာပါ။တော်တော်ကိုကြော်။ခင်ဗျားအခုလုတ်တဲ့လုတ်ရက်ကကျုပ်ရဲ့ကိုချင်းတရားကိုစော်ကားရုံနဲ့မကောက်။ကျုပ်တို့မိသက်တပ်ဖွဲ့ဝင်တွေအားလုံးရဲ့ဂုဏ်သိက္ခာ။ခင်ဗျားအရှောင်ဆိုးလိုက်တာ။ဘာလို့သဘောမျိုးမဟုတ်ပါဘူးဆရာရဲ့။ဟိုဒီဟာဟိုကျွန်တော်ကိစ္စအတွက်ဆရာကိုကြည့်သူတုံ့ပြန်တာပါ။ဟိုဆရာတို့လက်ကစားဝန်ထမ်းတယောက်အနေနဲ့ကျွန်တော်ပြည့်တဲ့တင်ကားတယ်ဆိုတာနေပါဘူးတိတ်မှန်တာပေါ့ဗျာကျွန်တော်တို့လူလာကစားဝန်ထမ်းတယောက်အနေနဲ့ခင်ဗျားပြည့်တဲ့တင်ကားစင်မမလို့ဆရာဒါပေမဲ့နေရာတိုင်းမှာငွေနဲ့ဆုပ်ဖြတ်လို့မရဘူးဆိုတာခင်ဗျားကိုကြောက်သိစေချင်တယ်ခင်ဗျားလေတက်ချက်ကြီးထွန်းတော့ငါအခန်းနဲ့လွတ်စမ်းဒီတန်ရာတွေကိုဘလို့ရခဲ့တယ်လို့ခင်ဗျားထင်လို့ကြောက်မကြသေးခင်ဟာမိဘလုံချုံကြီးနဲ့ပတ်သက်ပြီးဘာတစ်ခုမှတတ်မထားတဲ့ကွန်ဒိုတစ်ခုကိုမိကြီးတက်ရခဲ့တဲ့တန်ရာတွေမိအန်ရဲကိုသိတဲ့မိသက်သမားတော့ဒီလောက်ခံရတယ်မိအန်ရဲကိုဘာတစ်ခုမှနားမလဲတဲ့ပြည်သူလူထုဆိုဘလောက်ထိခံတာခင်ဗျားစဉ်းစားကြည့်ခင်ဗျားအခုပြည်တဲ့350တိတ်တရား3600နဲ့ဒီရဲဘော်ခန္ဓာကိုယ်ဘောကအမှားချွတ်တယ်နှစ်ခုတိုင်းပြန်ဖြစ်တော့ခင်ဗျားလုတ်ပြီးနေပြီကြောက်တော့ကျွန်တော်တို့မိသက်တာဖောက်ဝင်နေဆိုတာမိ့ကိုလောင်စီခြင်းနဲ့စိတ်လောင်နေတဲ့မိကိုအများဆုံးငြင်းစေခြင်းနဲ့စိတ်အဲ့စိတ်နှစ်ခုဟာကျုပ်တို့ရဲ့တန်တိတ်ချာအဲ့ဒီတန်တိတ်ချာဘယ်လိုငွေချင်းညှို့နေမှာတတ်ဖို့ဖြတ်လို့မရဘူးဆိုတာခင်ဗျမှတ်ထားလိုက်ပါကိုကျော်
kenapa aku pilih dia? Kenapa sih dia jangan? Mr. Singh lah kamiya, cina new model kau susah nga, cakap apa? Oh, kita itu jawab apa ya? Oh, dulu ya, buat ni ya, cina aku dulu, Mr. Steve lu neta moshi elu di labi lo, sisi tu apa ni kena? Ada kisah apa ya? Cina aku dulu, mana aku mesti ya, webu kisah apa? Oh, biro asimpi lo, cina aku ni balak ya. Ada kisah dek lo asimpi tu apa isu lah ni? Mr. Steve lu cina, tek tek tek, jenis apa? Hello, bau gimya? Jono dek arah ni, mulu bau. Jono tu lojine, cile biasa ina, tua bau dia. Jono baga kamera dek guni biba. Ah, ma biasa nama siapa? Ah, ciri tu mana dia? Rizal jara, siangu mana dia? Okay, siwi ni jaya dua jam ni, na? Okay, Rizal itu siu no? Okay, bau. พี่จะรอเส้นยี่บาทเขาเส้นยี่อะไรวะเนี่ยอันนี้ว่าพี่รู้ใช่ไหมล่ะเขาเนี่ยอภิษฐรรมเนี่ยได้กูรู้ใช่ไหมตรงมิตรจะพ่อเงี้ยนี่น่าเสียดายเลยเพราะอภิษฐรรมไม่ใช่เหมือนกันพี่เอาโน้ตไล่กันวิ่งไปเลยรู้ใช่ไหมอ่านอะไรกันไม่รู้ตามมันหรือตามมันมันเอาไม่ได้หรอกทำไมเส้นมันงงใช่ไหมเนี่ยวิ่งดูว่าดีมากเลยรู้ใช่ไหมกูตัวเล็กขาจ้าลูกชิ้นกูช่วยเจ้ากูชิ้นหน้าไปบ้างกูเล่นน้าเลยมาบ้าง ใจหนาวอยู่วุ้ยไปเอาใจหนาวใจหนาวเนี่ยกูไม่ได้จีบมึงตรงนี้ละต้องมาหัวลูกถ้าส่วนนี้นี่นะกูเนี่ยไม่ได้เป็นเจ้าผู้หญิงส่งยาวเลยอืมตัวไหนดีเนี่ยตัวสาวสาวน้องสาวเราใจถ้าได้เป็นใจเราไม่ใช่ยังไงโอเคเลยอะไรส่วนลูกชิ้นไม่ได้เป็นใจนี่กูลาคอมเนาะ อะไรเนี่ยเนาะบ้านยังตายเนี่ยเจ้าเลยบ้านยังตายเนี่ยมาละพ่อหนี้เป็นอะไรกันรู้เปล่าเอ้ยเป็นอะไรสิ่งใดมาเอาตัวพ่อหนี้มาเชื่อในนั้นเลยเป็นตาเนี่ยมาดูเจ้าแค่นี้ มาอันนี้เราไปมุ่งจูเจ้าฮัลโหลตั้มยี่ตั้มยี่อะเฟซซีว่าเป็นแบบเฟซซีว่าเจ้าเนี่ยดูเรื่องตาเนี่ยมาใจยังไม่รู้ว่าตั้มยี่ว่าชาติเนี่ยมันสิ่งอะไรดีก็ตอนเราดูเห็นว่าตัวมันดูเนาะอ๋อเฮ้ยก็ไม่มาบ้านพี่สิรู้เลยก็ไม่อาจจะอยากให้เจ้าเลยฉันเลยฉันหลานก็ไม่อยากให้เขาเห็นดิแต่เนี่ยตั้มยี่ก็ไม่บ้าเลยจะบอกมาดูไหนอะไรเถอะบ้านยี่ตั้มพี่ เช่นนั้นอะไรบางอย่างสุดเลยก็พ่อยังมาสั่งกอดดูแล้วตัวเด็กก็ยุ่งมากเกาจีเด็กก็ไอ้รู้บางอย่างมือถือเลยตาก็ตู้เป็ดชูได้ละไอ้รู้มีที่เนี่ยสามีอินเดียก็ยังไม่พยายามเบ้งมาแล้วไงเอาอะไรนี่วิจิ Thank you.
太干嘛我你的当家的我你的当家的够累别累累只会我那个这里送到你这里送到你拉麦天涯是拉麦天涯是卡地的难卡地的难乱切的回首乱切的回首都鸟哪里不随意要客气的哦天上落苗呢草给马拉地一来呢鸟类老多莫别来莫你莫给你见到真是谁都给你那样这么凶呢落落的酒呢来一个哦你的蓝鸟全露大米对，怎么样？好，看他蛮喜欢的呀。怕冷的得，这几天没啥了吧？你，多可以。好，这么多可以噻，你妈来没啥劲弄的。没啥了，别拼了。他没说了，今天啥？到家他没啥问题，这么一位体贴的嘛不？哦，俺说这么多可以弄噻。你那里的嘛的？嗯。啥牛刀？Me? Me? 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 Asalnya masalah sih, demi cuma ye baik, tidak kau meli. Ni memang pun mahu demi ye, lihat demi lah. Tidak betul, walau tak kaya, wujud doa apa? Belum belum ada demi ye. Okay le, aku belum ada jajak buat ni ada sah. Tidak ada apa pun yang kau me. Demi pipi bapa, macam mana pilih ni le, sudah demi nale barai. Pipi bapa malah tahun ini dua dah dia sulu, di demi lidi apa sih dah le. Pipi tak sih ni ada demi lidu pa. Pipi ye bawa, pipi ye anak ke alam ale, demi lidu apa kau ni? Demi dah sana sih mesui. Pipi jinu kau ni lo, tan long ni tu kau bula seni macam demi. Tapi me, ubah ni sura kau ni tanah lo demi u, kita boleh macam mana? Apa itu tak pergi apa? Kau ni mana apa sih lo le? Apa yang kamu ingin untuk bawa ni? Bawa apa sih dulu, hala? Di tempat ni ada pilihan dia, dia ambil ber. Mie, demi di kau ni beliau, jangan kau ni cek lau juga mah. Kebi bawa belu biar lu biar lu biar kita mie. Nampak macam tu kebi tengah biar lah, kebi tengah biar mah. Kebi bawa nak lebih kita mie, no? No, demi. Nampak apa lah, beliau ni? Jimin dogo kau sana lihat demi dia, demi ia kan doa me. Apa yang demi mau nak doa? Apa yang mau me? Tahu, ni nak wujud kejauh, wujud kau tiba ibu. Ini apa? Wujud kejauh tu, ni semua bermain kau tahu. Niang, niang wujud sih, kau ni baru zaman ni. 这道文化，都被啊，在这里阿龙吃掉了。我就讲对的，老天马叫他谈来吃了，明年地皮。比家人没努力啊，西瓜变白就骗你了，是吧？
ုနေကိစ္စလိုလည်းနဲ့တော့အဆင်ပြေနေမှာမဟုတ်ဘူး။ဘာဖြစ်ပါ့။ဒါလည်းတက်နေတော့ကိုပြည်ပြီးတော့ကျေးဇူးတင်ပါတယ်။ဆောက်ပါပါ။ဒီကိစ္စကလည်းမန်တက်ပြောင်းလာဟလာဒါဆိုရင်တော့ sorry ပဲကျောကောင်းပေါ်မှာအဲ့လို project တည်တည်လေးစရင်းတော်ရှိနားလဲပို့ပေါ်ပြောပါရာကဲဘာကြီးပြောနေတော့ဗျာကျွန်တော်ဖုန်းဆက်တာကိစ္စမဆက်ပါဘူးဟိုကလေးကြီးကိစ္စကျွန်တော်ပြောဘူးဦးနိုင်ရောဗျာကလေးကြီးကိစ္စဆက်ပြောသမောပို့ပါရဲ့ပို့ပါပါကလေးကြီးကိစ္စပါဟိုခမရသမီးနဲ့ကျွန်တော်ကကျောင်းထဲဆွေးဆွေးနွေးနွေးနဲ့ညနေကိုချစ်နေတာ။ဟုတ်လားရာကျွန်တော်တို့ဒီချင်းစီဝါရေးကိစ္စနဲ့ပတ်သက်ပြီးတော့အဆင်ပြေရော။နောက်ပြီးထားရတော့ဒီခရီးကိစ္စအဆင်ပြေလို့ကျွန်တော်အများကြီးတော့တောင်းပါချင်တာပေါ့။ဟိုညတို့ဒီကုကျော်ကောင်းကတာအဆင်ပြေရောစီစီပြီးမှဆိုလို့ရှိရင်အားလုံးကုကျော်ကောင်းစိတ်တိုင်းတစ်ဖြစ်စီရတယ်ဗျာ။ကျွန်တော်ကြည့်ပြီးပါတယ်။ကလေးတွေကျွန်တော်အဆင်ပြေသေးချင်တယ်။ကောင်းပြီ။ဆိုရင်ကျုပ်တို့ကလည်းပြင်းပြင်းချက်ချက်ပါဟုတ်ကဲ့ကျုပ်တို့ကလည်းခင်ဗျားတားနေဘယ်တော့မှသဘောမလို့ဒါကျုပ်ဖြစ်တယ်ဘာလို့ခေါက်ရစီချန်စဲပါရှုပ်ကတာကိစ္စနေလို့ဒီကငါကိုယ်ကပြောမယ်နောက်ကငါခင်ဗျားဘာသာကြာကြာဘာကြီးဖြစ်နေဖြစ်နေငါမခေါ်ခဲနဲ့ငါခင်ဗျားလုံးဝမလားကြားလားအာမခေါ်ခွေးနဲ့ငါခန့်လို့မလားကြားလအဲ့ဒီမိခိုးတွေဥထွက်လာတွေ့ဟာကျွန်တော်စိုးရင်တော့ဘောဒီနဲ့ဖုံးဆက်တယ်ဟိုမိသားကလည်းဖုံးဆက်တတ်တာပေါ့အာအခုတော့ငင်းသွားပါပြီငင်းငင်းငင်းသွားပြီငင်းသွားပြီဟုတ်
မီးလောင်တဲ့ကိစ္စကငါ့စီကိုဖုံးဆက်ပြီးတဲ့ကိစ္စလေ။ဘာဖြစ်လို့မီးတက်ကိုသွားဆက်တာလဲမင်းရ။ဟုတ်လေမီးလောင်တော့မီးတက်ကိုဖုံးဆက်မှာပေါ့ဘောစားလေ။မင်းစောက်။မင်းဖုံးဆက်တာကိစ္စမရှိဘူး။နော်အခုတော့တိုင်းသိပြီနဲ့အလုံးဝိုင်းကြည့်နေချင်းငါအဆက်ခွဲမင်းငါအဆက်ခွဲမင်းနားလေလား။ဟင်။ဘာမှနားလို့ရကောင်။စောက်တုံးမှုကြ။ဟေး။စိကရက်စားပြီးမီးလောင်တာပါ။အခုတော့မီးရငိမ့်ပါပါ။ဘာမှစိုးရင်တာမရှိတော့ဘူး။ကျွန်တော်ဘက်ကလုတ်တင်တဲ့တာဝန်ကိုတော့ကျွန်တော်တို့လုပ်ခဲ့ပြီပါ။မိအောင်နဲ့မှုကင်းကိုတော့ဒီနေ့စကားမှာပဲသွားချင်တော့ကျွန်တော်တော့ကြာလာ။စကားမှာရှင်းနေ။ကဲခင်ဗျားတို့ဘာကြည့်ရလဲ။တင်းတယ်လေ။တင်းတယ်တင်း။အာ။ဒါမင်းညောင်းမင်းညောင်း။ဟာ။ဘုရားကဘလို့ဖြစ်တာလဲဗျာ။ကျွန်တော်လည်းတရင်ကြာကြာချင်းပြေးလာခဲ့တာပဲ။ဘာကူညီလို့လဲလိုအပ်တာပြောကျွန်တော်အကုန်လုံးလုပ်ပေးပါမယ်။မလို့ဘူး။ဘာအကူညီမှမလို့ဘူး။အကူညီလိုခဲ့လို့ရှင်လဲခမည်းလိုညီလို့ရှင်ဘတော့မတောင်းဘူး။ကျုပ်ကနာတော့ရှင်လို့ရတယ်။အဲ့လိုတော့မပြောပါနဲ့ဗျာ။ကျွန်တော်ကရန်သူတွေမှမဟုတ်တာ။လုပ်ငန်းလူမိတ်ဆွေတွေပဲဥစ္စာ။ကျွန်တော်စေတနာနဲ့ပြောတာပါဗျာ။တော်ပါပြီဗျာ။ခမည်းစေတနာတွေဝန်ထမ်းတွေဘာမှလာပြီးအိုတွေပြောမနေနဲ့။ခမည်းစေတနာလည်းပြီးမှမဖြစ်ဘူး။နော်။ကြပြန်မာတော့ဗျာ။မဟုတ်ပြန်မာတော့ပြန်မာတော့ပြန်ဟုတ်ပါဘူး။ဘယ်မှာရှိဦးကျော်တော်တယ်မရောက်သေးတော့သူ့မန်နေဂျာကိုရောက်မှာ။ရပြီ။အစီအစဉ်ဆက်လိုက်ကြ။သူ့လာတဲ့ခါကျမှပဲ။ပြုံမွေးရရှင်းပြလိုက်ပါဗျာ။ဟုတ်ကဲ့ပါဗျာ။ဒီကနေ့ကြောက်လာရတဲ့ဆောက်ရည်ဒီမန်ရှင်အားလုံးမင်္ဂလာပါလို့ကျွန်တော်နှုတ်ဆက်ထားပါတယ်ခင်ဗျာ။ကျွန်တော်ကတော့မိသားဦးစီးခံရရဲ့လူကြိုက်မှုချုပ်ဖြစ်ပြီ။မြန်မာနိုင်ငံမိသားတပ်ဖွဲ့ရဲ့တော့ပြန်ကြည့်ဖြစ်ပါဒီနေ့ဆောက်ရည်လုံအောင်ရှင်ခေါ်ယူတွေ့ဆုံကြတာတော့လက်ရှိမြန်မာနိုင်ငံမြို့ပြပုံရိုးတုတ်တဲ့မြို့အဒီထားပါမန္တလေးမြို့တော်ရန်ကုန်မြို့တော်စသည်ဖြင့်မြို့ပြဒီဒီမှာလူနေကော်ဒိုမီနီယံအဆောက်အဦအစ်မြင့်အဆောက်အဦတိုးတက်တယ်တိုးတက်လာတာအားလုံးသိမြင်ဖြစ်ပါလိမ့်မယ်ရခဲ့အခြေအနေကတည်းကလူကြီးနေထားဆောင်ကြီးတွေညားပြားလာတာတဲ့ညတခြားဘေးအခြေအနေကြုံတွေ့တဲ့အခါမှာဆိုရှယ်မီဒီယာနဲ့အင်တာနက်ညားပြားပါတယ်ဘေးအခြေအနေနဲ့ကြုံတွေ့တဲ့အခါလဲပြည်သူလူထုရဲ့ဘေးအခြေအနေရှင်ဆိုရှယ်မီဒီယာကဘယ်ဆောက်ရှောက်ပေးရမှာပါကျွန်တော်မိသားတက်ပဲတာဝန်ဖြစ်ပါတယ်အထူးသဖြင့်လူတွေညားပြားနေထိုင်တဲ့အထက်မြေအဆောက်အုံနဲ့မီးလုံတဲ့အခါမှာကျွန်တော်တို့ကင်တွယ်ဖြည့်ရှင်းရတာအင်တာမအခက်ခဲတွေကြောင့်တွေ့ပါလား။ဒါကြောင့်မလို့ဒီနေ့ကြောက်လာကြတဲ့အဆောက်အုံတွေဆောက်တွေ့တဲ့လုပ်ငန်းရှင်တွေအနေနဲ့တည်တည်တိတ်တိုက်တာတွေကိုမြန်မာနိုင်ငံမိသားတပ်ဖွဲ့ရဲ့တာဝန်ရှိဆုံးပုဂ္ဂိုလ်တယောက်အနေနဲ့ကျွန်တော်အခုလိုခေါ်ယူတွေ့ဆုံပြီးတော့မေတ္တာရက်ခံခြင်းဖြစ်ပါလေ။ဒီနေရာမှာကျွန်တော်လုပ်ငန်းရှင်တွေကိုတင်ပြညင်တာတခုရှိပါလေ။ကျွန်တော်မိသားတပ်ဖွဲ့ဝင်တွေဂျပန်နိုင်ငံကိုဒီလာရေးသွားဖို့ရတော့ကတိုကျိုမြို့ရဲ့အစင်းမြအဆောက်အဦတွေကိုကျွန်တော်တို့လေ့လာဖို့ရခဲ့ပါတယ်ကျွန်တော်မြန်မာနိုင်ငံ2012ခုဟာဆိုလို့ရှိရင်မီးလောင်မှုနှုန်းအကြိမ်ပေါင်း1290ရှိပါတယ်ထို့ဒီ၎င်းမှာဂျပန်နိုင်ငံမှာ2012ခုကမီးလောင်မှုအကြိမ်ပေါင်းက6000မကရှိခဲ့တယ်လို့ကျွန်တော်လေ့လာသိရှိခဲ့ရပါတယ်အရေးအတွက်အားဖြင့်မီးလောင်မှုအကြိမ်ကကျွန်တော်တို့နိုင်ငံနဲ့သူတို့များပြားတော့လေကျွန်တော်တို့မြန်မာနိုင်ငံကဆိုရှယ်မီဒီယာကသူတို့ဂျပန်နိုင်ငံထက်အဆမတန်များပြားအောင်ကျွန်တော်ဘာတွေ့ရလဲအဲ့ဒါဘာကြောင့်လဲဆိုတော့သူတို့ဒီမှာစောက်လို့ထားတဲ့အဆောက်အဦတွေမှာမိဘကြိုတင်ကာကွယ်စနစ်တွေကိုသူကတိတိကျကျပြီးတော့လိုက်နာပြန်စောက်လို့ထားတဲ့အတွက်ကျွန်တော်ဘာတွေ့ရလဲအဲ့တော့မိဘလူတွေစနစ်တွေကိုကျွန်တော်မိသားတစ်ခွာရောက်ညီကြိုင်းဥပဒေဥဆောင်တဲ့အင်ဂျင်နီယာဖွဲ့ရတယ်ပြီးတော့စစ်စစ်ပြီးfire safety certificate ကိုထပ်ပို့တော့မှာဖြစ်ပါလားကျွန်တော်တော့အစီအမရှိတယ်လို့ကျွန်တော်ခွင့်ပြုပါအောင်ဟုတ်လားthank you.
ားလုံးမင်္ဂလာပါကျွန်တော်တို့မြန်မာနိုင်ငံမိသားတပ်ဖွဲ့အနေနဲ့အထက်မြင့်အဆောက်အုံများမဆောက်လို့မီးဘေးလုံခြုံရေးအတွက်တပ်ဆိုင်ရာကုမ္ပဏီများမှတင်ပြလာတဲ့အဆောက်အဦပုံစံများကိုမိသူကပညာရပ်အင်ဂျင်နီယာပညာရပ်မိသားတပ်ဖွဲ့ရဲ့မီးဘေးလုံခြုံရေးဆိုင်ရာသတ်မှတ်ပြဋ္ဌာန်းချက် Fire Code of Practice နဲ့အညီလိုက်နာဆောင်ရွက်မယ်ညွှန်ကြားချက်များကိုပေးဖို့အကြောင်းကြားခဲ့ပါတယ်။အဆောက်အဦစတင်ဆောက်လုပ်စဉ်မှာလဲအဆိုပါအထက်မြင့်အဆောက်အဦမှာနေထိုင်တဲ့ပြည်သူလူထုမီးဘေးလုံခြုံမှုအတွက်မတော်တဆမီးဘေးကြုံတွေ့ခဲ့ရင်တော့အသက်အိုးအိမ်စီးစဉ်ကိုထိခိုက်ဆုံးရှုံးမှုမဖြစ်ပေါ်စေဖို့ညွှန်ကြားချက်အတိုင်းလိုက်နာမှုရှိမရှိပုံမှန်စစ်ဆေးမှတ်တမ်းတင်ထားပါတယ်။ကျွန်တော်တို့တပ်ဖွဲ့ကညွှန်ကြားတဲ့အတိုင်းတိတိကျကျလိုက်နာတဲ့အဆောက်အဦများသာမီးဘေးလုံခြုံရေးထောက်ခံချက်လက်မှတ် Fire Safety Certificate ထုတ်ပြီးပြီးမြို့တော်စီမံတာဝန်ကော်မတီကအဆောက်အဦနေထိုင်အသုံးပြုခွင့်ကိုခွင့်ပြုသွားမှာဖြစ်ပါတယ်။ဒီတစ်ပတ်မှာ Fire Safety Certificate တောင်းခံလာတဲ့ကုမ္ပဏီတစ်ခုရှိပါတယ်။အဲ့ကုမ္ပဏီတွေကတော့ Justin Dye ကုမ္ပဏီနဲ့ New Modern ကုမ္ပဏီလို့ပဲဖြစ်ပါတယ်။ဒီအဆောက်အဦတွေစတင်ဆောက်လုပ်စဉ်ကတည်းကတဆိုင်ရာကုမ္ပဏီများရဲ့စောက်လုပ်ရည်လုပ်ငန်းဝင်များကိုလည်းမိသက်တက်ဖွဲ့အရာရှိများကလစဉ်ကွင်းစင်းစစ်ဆေးမှတ်တမ်းတင်ထားခဲ့ပါတယ်။ဒီလိုကွင်းစင်းစစ်ဆေးခဲ့တဲ့အခါမှာချက်စင်တိုင်းကုမ္ပဏီကစောက်လုပ်တဲ့ကွန်ဒိုမီနီယံမှာမိသက်တက်ဖွဲ့ရဲ့ညွှန်ကြားချက်အတိုင်းတိတိကျကျလိုက်နာဆောင်ရွက်ထားတာကိုစစ်ဆေးတွေ့ရှိရပါတယ်။ New Modern ကုမ္ပဏီကတော့မိသက်တက်ဖွဲ့ကညွှန်ကြားထားတဲ့မီးဘေးကြိုတင်ကာဝယ်ရေးဆိုင်ရာအချက်လက်အချုပ်ကိုသာလိုက်နာဆောင်ရွက်ထားပြီးတော့အဓိကကျတဲ့အရေးပေါ်ထပ်ပေါက်အရေးပေါ်လှေကားမိငိမ့်တက်ရေးစနစ်မိသက်သမားဆုံးဓာတ်လီကစတဲ့အချက်အလက်များမှာညွန်ကြားချက်နဲ့အညီလိုက်နာဆောင်ရွက်မှုမရှိကြောင်းမှတ်တမ်းမှတ်ရများနဲ့တကွစစ်ဆေးတွေ့ရှိထားပါတယ်။ဒါကြောင့်ယခုတစ်ပတ်တင်ပြလာတဲ့ကွန်ဒိုမီနီယံနှလုံးနဲ့ဂျက်ဆင်တိုင်းကုမ္ပဏီကစောက်လုပ်တဲ့အဆောက်အဦကိုသာ Fire Safety Certificate ထုတ်ပေးသွားမှာဖြစ်ပါတယ်။အလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့အိန္ဒိယနိုင်ငံအခြေစိုက်ကုမ္ပဏီဖြစ်တဲ့ Mukesh Ambani ကုမ္ပဏီကနေပြီးတော့မြန်မာနိုင်ငံမှာကျွန်တော်တို့ရုံးခန်းပွင့်ဖို့ရဲ့ကုမ္ပဏီဝန်ထမ်းတွေနေထိုင်ဖို့အတွက်ဆိုပြီးတော့ဒေါ်လာ30တန်ကွန်ဒိုမီနီယံတစ်လုံးဝယ်ယူဖို့အတွက်ကျွန်တော်တို့ကမ်းလှမ်းခဲ့ပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့ဘေးကင်းလုံခြုံမှုမီးဘေးအန္တရာယ်ကာကွယ်မှုပြည့်စုံတဲ့အဆောက်အဦတစ်လုံးဝယ်ယူဖို့အတွက်ကိုသုံးပြလိုက်တဲ့ကုမ္ပဏီကတော့ချက်စံတိုင်းကုမ္ပဏီကဆောက်လုပ်တဲ့ကွန်ဒိုမီနီယံပဲဖြစ်ပါတယ်ဗျာ။ဒီတော့ပြောပါတော့အားနာတယ်ဗျာ။ခမည်းကွန်ဒိုဆောက်တော့ဝေမလောက်လို့ဆိုပြီးကျုပ်ချက်ချီးသွားတဲ့ဒိန်းတစ်ထောင်ကျုပ်ပြလို့ရှင်တယ်။ဟုတ်။ဟိုတန်းကဟိုဟိုဒီဒီလုံးနေတယ်။ခမည်းဒိန်းတစ်ထောင်ချီးသွားတော့နှစ်နာပဲပေးသုံးပါဆို။အခုမတင်လားရှိတယ်။ဟုတ်ပါတယ်ဗျာ။ကျွန်တော်အရင်ကတော့တလပဲယူတာပါကျွန်တော်မမျော်လင့်ဘဲနဲ့ကျွန်တော်တနာကျွန်တော်ရှုံးလို့ရတဲ့ကြောင့်မလို့ကျွန်တော်ဒီလိုအောင်ပြန်ပြစ်သွားတာပါကျွန်တော်ထူးသောပါဗျာအားဒါခင်ဗျာကိစ္စလေကျုပ်ကိစ္စမဟုတ်ဘူးကျုပ်ကိစ္စကျုံငွေကျုပ်ပြန်ရဖို့ဟုတ်ပါတယ်ဗျာဟိုကျွန်တော်ကျွန်တော်တို့လုံးနေတယ်ခင်ဗျားကိုကျုပ်ရှင်းရှင်းပဲပြောမယ်ကျုပ်ပတ်စံကိုဆယ်အတွင်းကြောင်းခင်ဗျားစူးစမ်းထားပြီးဟေးမပီးနိုင်တော့ကျုပ်ဆိုးဆိုတဲ့တော့ဟဲ့ဦးကျော်ခေါ်ဆိုတာလေသူပေါ့ဟိုတလောကမီးလောင်လို့ခြာနေတယ်မှာပါလားဟာလေအဲ့ဒါသူယုံငန်းသူယုံငန်းတိတာပဲဟေ့ဒီလူကြီးဆောက်တဲ့တိုက်တရားလေးအပြင်းမန်းလာလှအတွင်းတိုင်းမှာခိုင်ခိုင်မှုဘာမှမရှိဘူးအရေးအကြောင်းဆိုလို့ရှင်လေအကုန်လုံးအထက်မှာပိတ်မိပြီးသေကုန်မှာဟုတ်လားဟုတ်တယ်ငါဦးလေးတော်မလေးသူ့ရှင်မှာရှယ်ယာတွေဝင်ထားတာငွေတွေပြန်ထုတ်လို့မရလို့ဒုက္ခတွေရောက်နေတာဟေ့ဒုက္ခပဲတော့ဒါဆိုဟုတ်တယ်ဟောကုချောက်ပေါ်ရှိလာတယ်ဟုတ်ဟာမရှိဘူးခင်ဗျခီးသွားတယ်ဟာဒုက္ခပါပဲဗျာဖုန်းဆက်တော့လည်းမရဘူးဗျာကုမ္ပဏီရောင်းဝယ်သွားတော့လည်းမန်နေဂျာမရှိဘူးလို့ပြောတယ်ကျွန်တော်ဘာလို့လောက်အောင်မှမကြည့်တော့ဘူးဗျာဟိုဟိုဟိုဘာကိစ္စမှရှိပြီလေခင်ဗျာဟိုအရင်ကြီးကိုကျွန်တော်ပြောသွားတော့ပါကျွန်တော်ဆောက်လို့ရေးကုမ္ပဏီရနေပြီးတော့ဆောက်လို့ရေးပစ္စည်းတွေယူရတာဗျာအဲ့ငွေလည်းလာမရှိဘူးကြားလာပြီဗျာအတော့တတိယလည်းဒေါ်လေးကန်နေပြီဗျာအခမဲ့လာလို့ရှင်ဗျာဒီဘောင်ချာပေးထားလိုက်တော့ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့
ပြောတော့ကအဲ့ဒီလုံငန်းကြီးနေရမယ်ဆို။ဆောင်းနေစံတန်းနဲ့တင်တာခုတော့ပြောတယ်။ရှင်းမယုံလို့ကျမတို့ကရှိတဲ့ငွေတွေအကုန်လုံးပုံအောင်ပေးရတာ။အခုကျမတို့ငွေတွေကျမတို့ကြားပေးပါလေ။ကုမ္ပဏီကလည်းမီးလောက်ပါတယ်။မီးလောက်တော့အတိတ်အမိကလည်းမကောင်းတော့ဘူး။အဲ့တော့ခဏချုပ်တော့ငွေဘယ်လိုပြန်ပြီးမှကျွန်တော်ပြောတယ်လေ။တစ်စိတ်လောက်ခဏလို့ပြီးခဲ့တော့ဒီကျွန်တော်ကွန်မြူနီကေးရှင်းနဲ့ပတ်သက်လို့ကျွန်တော်တောင်းဝန်ရှိတယ်ဆိုတာကျွန်တော်ဝန်ခံပါတယ်အဲ့လိုလဲကျွန်တော်တောင်းဝန်ပါလူကြီးမင်းတို့ရဲ့ရှယ်ယာဝန်ထမ်းတဲ့ငွေအားလုံးကိုတီးပြီးလေးလေးပြန်ပြီးပေးဆက်နိုင်အောင်ကျွန်တော်ကြိုးစားနေပါတယ်ကျွန်တော်အချိန်ပြုတ်ပြီးပါရဟုတ်ကြရလားတပတ်ချိန်ပြီးမယ်တပတ်တော့ပြန်မရလို့ရှိရင်နောက်တရားသွင်းမယ်ဟုတ်တယ်တပတ်ချိန်ပြီးမယ်တပတ်ကတော့နောက်ပြန်သွင်းမယ်ဒါပဲนี่แน่นี่ดิไอ้เนี่ยเปลี่ยนได้ล่ะครับเนี่ยเดี๋ยวนี้กูอายะตัดชื่อออโต้กะเซปเลนเนี่ยมีเยอะอยู่ครับโอเคพ我把面都烧了烧了呀你别做的高危是那个票这条路够一天哪一大爷家里可你阿德比你我知道啥要人家说就在那里面清理下去我老家这条路毕竟西瓜一地上的饭店比我的生意比较那没他呀ကျွန်တော်ဘက်ကလုံးတင်တဲ့တာဝန်ကိုတော့ကျွန်တော်လုပ်ခဲ့ပြီးပါတယ်။မိအောင်နဲ့မှုခင်းကိုတော့အငယ်စကားမှပဲသွားရှင်းအောင်ဒီလူကြီးဆောက်တဲ့တိုက်တရားလေးအပြင်းမန်းလာလားအတွင်းပိုင်းမှာခံစားမှုဘာမှမရှိဘူးအရေးအကြောင်းဆိုလို့ရှင်နေအကုန်လုံးအထက်မှာပိတ်မိပြီးတေကုန်မှာကျုံပတ်ဆောင်အဆယ်အတွင်းကြောင့်ခင်ဗျားစူးစမ်းထားပြီးအေးမပေးနိုင်ရင်တော့ကျုပ်ဆိုးမဆိုနဲ့တော့ကျွန်တော်ဆောက်လို့ရေကုန်လေရနေပြီတော့ဆောက်လို့ပစ္စည်းတွေယူရတာဗျအဲ့ငွေလည်းလာမရှိဘူးကြားလာပြီဗျအတုံးတစ်ထည့်ရတယ်ဒေါ်လေးကန်နေပြီဗျခင်ဗျားကျုပ်တို့ပြောတော့အဲ့ဒီလုံငန်းကြီးတွေရမယ်ဆိုသူ့ကိုယုံလို့ဒီမှာတော့ရှိတဲ့ငွေတွေအကုန်လုံးပုံအောင်ပေးတာအခုဒီမှာတော့ငွေတွေကျုပ်တို့ကြားပေးပါလေကုမ္ပဏီကလည်းမီးလောက်ပါတယ်မီးလောက်တော့အတိတ်အမိကလည်းမကောင်းတော့ဘူးအဲ့တော့ခင်ဗျားကျုပ်တို့ငွေကိုဘယ်လိုပြန်ပေးမှာဘောပေါ်တယ်ဖြစ်ရတာမင်းကြောင့်
မင်းကြောင့်ပါမင်းကြောကောင်းဆိုတဲ့ကောင်ဟာအရာရာသူများကိုအနိုင်လိုချင်တာပဲကောင်နဲ့ရှင်ရှင်နိုင်လဲမှာကျင်တဲ့ကောင်ပါမင်းနဲ့ကြမှာဒီတက်လုံးကြီးဒီကိစ္စကြောင့်ဆုံးပြရတယ်ကွာ ရှားဆိုဝင်ဆိုင်နေ အားလိုက်ပါ တော့ခွင်းကောင်းယူပြီးတော့ဒီကောင်ကဆရာကြီးလိုလိုစေနာရှင်ကြီးလိုလိုနဲ့ကျန်ဒီရှင်ကြီးကကွာမနာတမီးကိုတူတားနဲ့ပေးစားမယ်တဲ့ဟာပြောရဲဒီကောင်တော်မျိုးပြောရဲကွာမတန်မရစိတ်တက်ကွာအောက်တန်းကြသကောလောက်မှစောင့်မနော်ဟာကျော်ပါအောင်ဆိုလေကောင်းပါလေကန့်ဆိုးတယ်ကွာဒီလိုချိန်ကြမှာကုန်းနေမှာမီးလာတယ်ဒါရီအားလုံးတွေ့ချင်းဗာမြင့်ကြမယ်ဗာမြင့်ကြောင့်ငါဒီလိုဖြစ်တာအဲ့တော့အတားကြီးမင်းတကူကောင်းဆန်တဲ့လူကသမီးပြာသမီးအရကန့်ဆိုရမယ်အဖေသမီးမောင်းနေသွားတာရောကုစုကဒီနေ့မောင်းတော့ဒီလိုရှိဘူးလို့ကတည်းကမရှိအောင်တော့လူအားလုံးရှေ့အပြတ်တော့ဖတ်တင်လို့ရပြတော့ရှာအဘူမယိုညီရှိတော့ဘူမယိုကဒီကောမင်းမပါလို့။အော်ဘယ်အလုပ်ကိုဘယ်နာမနှက်ဆက်လို့ရလဲ။ဒီဘူရီအားလုံးကငြိမ်သွား။ငါမရှိမှဖြစ်မှာ။ငါဒီလောကရင်းနဲ့မရှိမှဓမ္မကအလုံးအနိုင်ရဟုတ်တယ်ဓမ္မကအလုံးကိုအနိုင်ရမှအဖေတော်တော်လေးမူးနေအပြာမှုကောင်းနေတာကြီးပေါ့ဆွကြည့်မင်းငါ့ကိုအမေးလာပေးနေရလားဟာဟင်မင်းကငါ့ကိုချောပါမင်းဘွားလောက်ဆိုးသွားပြီလားကွာမင်းလိုကောင်ကိုဒီလိုချက်ကြီးဆိုတဲ့ကောင်ကအမေးလာပေးရဲ့ချက်ကြီးမင်းဘွားကဘာပြောထားလဲဘာပြောတာဘူးလဲဟုတ်ဟုတ်ထွက်တော့မြို့ငါကုန်းကိုပြောမယ်ငါဒီပေါ်မှာဒီရက်တွေတောက်ပြီးတေတေတိတ်ပေါ်ကခုံချပြီးပြည့်တေတေမင်းငါနာကိုမလာနဲ့ငါမခေါ်ဘဲနဲ့ငါနာကိုမလာနဲ့တော်တော်
ချက်ကြီးပါချက်ကြီးပါအောင်ချက်ကြီးပြောမိုးချုံနေခိုင်းကြရတယ်ဟိုတပည့်ရဲ့ဖေကိုတက်ခေါ်လို့ပါခေါ်ရှာပြီးသူ့ကိုသူတက်နေပဲလောက်နေလားဟယ်လိုဖေမေဖေမင်းနောက်ဘွာကောင်းကြမင်းသူ့ကိုတက်နေကိုလောက်နေလို့အဲ့တော့ဝိရမင်းမြန်တော့လာခေါ်ပြီးတော့ထိုင်းတော့ ကျွန်တော်ပြောတာလေးကိုငါခဏနားထောင်ပေးပါဝင်ခဲ့ရ။ဘာထောင်လိုက်ဘူး။ဘာမှနားမထောင်လိုက်ဘူး။မင်းတို့ကြောင့်ငါစည်းစိမ်ငါပေါ်တစည်းခဲ့ရတာ။မင်းတို့မိသက်ကြောင့်ငါရဲ့စိတ်ကူးတွေငါမက်ထားတဲ့အိမ်မက်တွေငါရဲ့အနာဂတ်တွေငါရဲ့မျိုးလက်ချက်တွေအားလုံးပျက်စီးခဲ့ရတယ်။မင်းတို့ကတော့တလုံးမကြည့်။မင်းတို့ကတော့တလုံးခွင့်မလုပ်ဘူး။ ဟုတ်ပါဝင်ခဲ့။အငငယ်ကျွန်တော်ပေါ်မှာအထင်လွဲနေတာပါ။ကျွန်တော်ရှင်းပြတာကိုအငငယ်ခဏလေးနားထောင်ပေးပါဝင်ခဲ့။ကျွန်တော်ရှင်းပြပြစီအငငယ်။စောစမ်းပါကွာ။အခုချိန်မှာမင်းတို့ကငါ့ကိုလာပြီးရှင်းပြတော့ဟော။ငါ့ဘဝဘာထူးသွားမှာလဲ။ဘာတွေပြောင်းလဲသွားမှာလဲ။ဘာတွေတိုးတက်လာမှာလဲ။ကျွန်တော်ပြောတာကိုအငငယ်ခဏနားထောင်ပေးပါဝင်ခဲ့။မိသက်တော့ငါခေါင်းကြားမှာနော်။မလုပ်ပါနဲ့အငငယ
กูจะไม่ดีก็ไม่เปล่าเลยครับเขาเนี่ยด้วยสึกกูเลยอ่ะโอ้กูจะบอกเลยหลอหลอเดสกายเจอรู้ไม่ได้เลยอ่ะไอ้มาปูบาเนี่ยเฉิงปีบีกูเลยโหกูก็มาเปล่าๆโชว์ให้เจอตัวพี่ไว้เนาะสิทธิ์เท่มาบ้ามาตุยอยู่ดีบาเนี่ยกูจะเอาอ่ะ ကျွန်တော်ဖြည့်ရှင်းပေးမယ်။လုပ်ငန်းဒီအားလုံးပြန်လေပတ်လို့ရအောင်ကျွန်တော်ကူညီပေးရအောင်။ဟုတ်ပြီ။တော်တော်တယ်။ကျမ်းမာကြီးကောင်းဖို့ပဲဒီကတာနော်။ကောင်းတယ်မှာဘာမှမထားနဲ့ကျွန်တော်တို့အားလုံးရှိနေတာပဲ။ဟုတ်ကဲ့။ နင်းဝီရှိပါတယ်။ဆရာဝန်ကြီးကောင်လို့အောက်ခဏဆင်ပါပါ။ ကျွန်တော်လည်းအံခဲကိုစိတ်နှောက်ရှက်ဖြစ်အောင်ပြောမှဆိုမှအပြစ်တွေလုပ်ခဲ့တာရှိရင်ကျွန်တော်လည်းခွင့်လောက်ပေးပါမယ်။ကျွန်တော်ရဲ့ကိုကျူးစီဘွားအတွက်ဘသူတည်တည်ငတိမောင်ရင်ပြီးရောဆိုပြီးအများပေါ်မှာရ นี่แต่ตะเผ่วนี่ปอมมาย่อตะเผ่ตะอมีเนี่ยสอหาเกมีเลยมนาโลสิทธิ์ติตะเผ่ตะมงดีอัตตามีเลยโมหะมีดีหลอมยึกขันเลยอ่ะเลยจนมาจนมาขะมยาตัวตองมาเลยสะกะลงนี่จนมาเอ็งอาไม่ชี้တော့ပါဗျာจนเอาคุณลงไปပါဗျာจนตองมามา